Kabaloka the Quinchila Mesuino, that the one Nandaro, the day of the Una, the Udodari, Agatari, Eida Mithria, Mamanari, Agudo, Dia, Suru, Jambi, Etana, Yan, Dwe, Andere, European, Bubam Bure, Eleni, Gabi, Nirago, Dujama, Shepare, Era Jambi, and Lonire, Kabaloka, Yin Chanya, Zibu, Yoshilu, Lajare, Dia, Chicken, Dura, Senuga. Ebiare beta dati go kodigo nga pewe polo jaya aung alume medalinga sabai kilimia laibiro yobaro muja peyam bonla loka dwima tudu ngago chanda pyula eda meta La Yawa Piao Swa Tumba Basido Meta Pui Laya A Dat Sound A Young Duilla Za Abshavia Tadewa Chanda Basido Nixet Lo Jin A Chin Jin Kinshin Basido Do Mida Swan Kaban Luan E Chang Basido Weri Ne Du Yang Bu Ne Jare Mano De Du Kaban Loka Ji Elema Mayangarodi aweri no doza hubi yamashija gondi hoktawa piwe Duduka mita nalong gozi thong the alone shun byung chanta swa Ziwa maweta at the shinjaya begong swataka Tatama jao Weri ne du yang bu neja remano de du Kavadu kavada lu amyaru ye elema Mayangarodi aweri no doza hubi yamashija gondi hoktawa piwe Duduka mita yin chan godi pshang the alone shunlan chanta swa Viharama wada Kaun swa amadwe nilai jaba gongzo daga Yeni Miyabudaya Tadana Rodatamaya Chauset Dongu Koda the great sound Doya she said the Gu Pagam Labi Jo Sayene Nyajankala Tali Mu Tabawa Dea Yeda Tribidan Damayonoji Aduema Either ye go Satin 2 down Naiboya Adre Jesu Biu Biro Bidwagere Mami Dogin Swe U Bawa at the Biao Shui Dwa Jin a Jang Biu Yue Saint Jimba Bulo Jaredama Buza the Bay Asizema Alubodana Biu Hoja Azo Ale Yaja Si Jimbare Tearo Eda Jebadea Yajin Goram Yaji Horo Mugare Diarorigo Tangai Nadin Shemya Diga Todan Winnie a bit of Maso Biro Birega Zombo a dreamer Tedwin Biro Tangai Nadino Mugeja Yama Todan Birega Damabada Didana Roma Katali the vote any option Erima Beda Gara Didu Wutu Sobiro Tagrama Beda Gara Didu Wutu Lo Dalo Tagrama Madante Tare Eri Tagrama Madante Taro Yasobia Bedu a Jang Bu Biro Aliya Jazi Jane Sure Gaunze Didanarogo Horo Mugeba the Surago Tagaramaga Nidanchi Biro Biotara Egandamayam Bagawa Alawiyan Viharadi Eka Lawe Sedi Ye
Egan the Maya Caravana Bagawa Shui Bono the Ginshinomia Payadi Alawi be a nina, Egalawi Sidi, Egalawa Miare, Nagonai. We had a iria beta miada shrimbio at the dream, those Sambio Nira Muget Bambi the D. Didina Hojaro Mudinunga Yasofia, Yaunire Nia Habema Lesuro, Alawi be a niga, Egalawa Sidi Mare, Brida baby ma. Alawi be a nigga, Egalawa, Sidi ma yaudon hogere deare. Sidi suro Piru Breda de Saitema. Da Chunjo Momone ditare. Shwedagon Zedi, Sule Zedi, Buddha Zedi, Jaikau Zedi Sade. Sidi do Yiri go Beduro, Mialodema, Dambi Minjara. Sidi Muye a debega, a lay a mea bu a de nea lo a debeyare. Sidi Sura Barele Mula Sidi Suranga Buiru Jigani Buddhamata Wini Shego Ucha needed Sidi Jirigo Biora Mahopu, Nagonligo Biora, Sidi Sura Bari Biore. Lurega Ali Emia Bu Biro Dama Tare Asawa O Debe Sadibo Erago Sidi Lu de Lubeda Shega Kogejara. Now Mada Nagonso Biro Oharali Biao Biro Kojara. Muyin Hoaraga Sidi Ero Pero Yamabi Punajiri ne Bazede Trindon was sobo Damatare Nearirema Sidi Dama Roma Wamasoyabu Sobiro Delole Tamade the Boliri Shide Ero Miaso Viashi Gromyaji Gororem Trindon was so dare Nearirema Sidi Sobiro Erina Mene Trindon Dware Neari Doromia Pare Eridema Egalawa Sidi Sobiro Erina Mene Twene Nea Mapaya Wasoro Mugera Shide Sanawa Miaudonga Yaswabaya Egalawa Sidi Mawasugera Egalawa Sidi Sura Alawaka Baluye Nagonlo Arebe Yare Baluye Nagole Ulaga Alawaka Baluji Nebo Sobiro Elo Tama Bi Betare Neya Alawi Mubien Taneyama Lonjimare Nyameni Debe Shide Eri Nyameni ha Baduye Neya Chikera Lesoro Alawaka Baluye Neya Badu Neya Alawaka Baluji Achieke Naga Poniro Wodo Namenji Sadumare Namenji lay out Tema Day out about when Jede Wodo Namenji the Alawaka Baluye Atega Achieke Wodo Namenjiga Alawaka Balugo To the Boja Biro Abainza Betara Shide Dinea deep Tebe out Yaulare Alongore Sabain Quenla Mingo Nabibe Subi Wodawana Menjiga Betaro Alawanga Baludi do by Nepjere Eri Nyam Benji out Yauladu Alongo do the Palo Aquenla Yata the Lesson Sabain Quenla Maquenla Alawi Bishin Bayamia Tol Le Doyenga Dagao Nego Bigan Pansire a low Erima Loyenga Shinga beard the men now go lying and now got Luzu Que Biro Janny Gere Many day out tell of Chetua
အလွန်လင်းမြန်တဲ့အတွက်ကြောင့်သူကရှေ့ကရောက်သွားတယ်နောက်ကမုမဘုဘာတွေကနောက်ကြံခဲ့အဲ့တော့သမင်မျက်ခြေပြတ်သွားလို့အလဝပိရှင်ဘုရင်မင်းမြတ်မောမောပန်းပန်းနဲ့နီးရအရေးအာဝါဒကောင်းလာတဲ့ညောင်ပင်ကြီးအောက်ခိတ္တဝင်ပြီးခိုနာတာပြန်ထွက်မဲ့လုံလဲလို့ရောအလဝကဘလူကကိုထင်ရှားပြပြီးတော့ဟေ့ပြန်ထွက်လို့မရတော့ဘူးဒီအောက်ရောက်လာရင်ငါပိုင်နဲ့ဖြစ်သွားပြီငါပိုင်နဲ့အောက်ရောက်သွားရင်ဘယ်သူမှပြန်ထွက်ပိုင်ခွင့်မရှိတော့ဘူးအသိကိုငါစားမယ်ပေါ့အလဝိပိရှင်ပင်မင်းများကပြောတယ်ငါသည်အလဝိပိကိုအုပ်ချုပ်တဲ့ဘုရင်ဖြစ်ခြင်းကြောင့်အသင်ကငါကိုစားမယ်ဆိုတော့အသင်နဲ့ငါညှိကြရအောင်ငါကိုစားလိုက်ရင်တည့်ရက်သေးပဲဒီချိန်တည်းပဲစားလို့ရမှာငါအလဝိပိရှင်ဘုရင်မို့လို့ငါကိုမစားဘဲနဲ့လွတ်မယ်ဆိုရင်အသင်ကိုအသင်ထံနေစဉ်လူတယောက်ကြပို့ပေးမယ်လူတယောက်ကြပို့ပေးမယ်အဲ့လိုဆိုရင်သဘောတူနိုင်မလားပေါ့ဟာဒီလိုဆိုရင်ပို့သဘောကျတာပေါ့အသင်ကသာမပြည့်မဲ့ကွယ်နေစဉ်တယောက်ကြသာပို့ပေးပါအသင်ကိုကပြန်လွတ်ပါမယ်ပေါ့ကောင်းပြီဆိုပြီးတော့အလဝကဘလူနဲ့အလဝိပိရှင်ဘယင်တို့နှစ်ဦးသဘောတူအဲ့ဒီမှာအလဝိပိရှင်ဘိမင်းမြတ်ဘလူဘေးရန်ကနေလွတ်မြောက်လာပြီးတော့သူထွက်ခွာလာမြို့ပြန်ရောက်တော့အရေးပေါ်ချက်ချင်းအစည်းအဝေးခေါ်တယ်ဘုန်းကြီးဘွဲကိုအစည်းအဝေးခေါ်တယ်အရေးပေါ်အစည်းအဝေးခေါ်ရတဲ့အကြောင်းရင်းကတခြားမဟုတ်ဘူးဒီကနေ့တောလဲသွားရင်နဲ့အသင်တို့နဲ့ငါမျက်ခြေပြတ်သွားတယ်အရေးကောင်းလာတဲ့ညောင်ပင်ကြီးအောင်ငေါရောက်သွားပြီးခိတ္တခိုနာရာကပြန်ထွက်မဲ့အလုတ်အလဝကဘလူကဒါသူ့ရဲ့ပိုင်နဲ့ဖြည့်ချင်းကြောင့်သူ့ပိုင်နဲ့ကနေထွက်ခွာကုန်မပေးနိုင်ဘူးငါကိုစားမယ်လို့အဲ့လိုပြောလို့သူနဲ့ညှိလာခဲ့တယ်ငါကိုပြန်လို့ပါငါကိုပြန်လို့မယ်ဆိုရင်အသင်းထံနေစဉ်လူတယောက်ကြပို့ပေးမယ်လို့ငါဂရိဝန်ခံချက်ပေးပြီးတော့ပြန်လာခဲ့ပြီအဲ့ဒါကြောင့်လူတယောက်ကြဘလူးထံပို့ကြရအောင်အစီအစဉ်ဆွဲပေးကြဆိုတော့ဝန်းကြီးတွေကမေးတဲ့အရှင်မင်းကြီးနေ့ရက်ကိုများကန့်သတ်မှုမလုပ်ခဲ့ဘူးလားတဲ့ဘယ်နှစ်အတွင်းပေါ့ဗျာဘယ်နှစ်အတွင်းမဲ့ပို့မယ်ပေါ့ဟာအဲ့ဒါတော့မလုပ်ခဲ့မိဘူးဆိုတော့ရှင်မင်းကြီးကောင်းပါပြီကျွန်ုပ်တို့ပဲစီစဉ်ပါမယ်ပေါ့အဲ့ဒါနဲ့နေ့စဉ်လူတယောက်ကြပို့ရတော့မယ်ဆိုတော့ဘလို့စီစဉ်တာလဲဆိုရင်ထောင်ထဲရောက်နေတဲ့အကျဉ်းသားတွေကိုကိုရုံးကတော့တတ်မှတ်တဲ့ရဲ့စိတ်ရင်ပြန်လွှတ်ရတာရှိတယ်ပေါ့ယခုတော့ထောင်ထဲရောက်လာတဲ့အကျဉ်းသားအလုံးကိုပြန်မလွတ်တော့ဘူးမြည်သည့်အမှုနဲ့ပဲထောင်ထဲရောက်လာတဲ့သူအလုံးကိုတစ်နေ့တယောက်ကြအဲ့ဒါဘလူးစာကျွေးဖို့ဘလူးထံပို့မယ်အဲ့ဒီအစီအစဉ်ဆွဲလိုက်ကြဒါကြောင့်အကျဉ်းသားတွေကိုနေ့စဉ်တယောက်ကြဘလူးထံပို့လာလိုက်တာနေသားရီဒီမှာအကျဉ်းသားတွေစီကနေတဆင့်ဒီသတင်းကမြို့ထဲပြန့်သွားတယ်ထောင်ထဲရောက်လို့ရှိရင်တော့ပြန်လွတ်လမ်းမရှိတော့ဘူးတဲ့ဘလူးသာအကျွေးခံရမှာတဲ့ဒီနေ့တယောက်ကြကျွေးမှာတဲ့အဲ့လိုဆိုတော့ပြိဿရေရာဇဝမှုကျူးလွန်ရဲတဲ့သူရှိပါတော့မလားတဖြည်းဖြည်းနဲ့ရာဇဝသားတွေနည်းနည်းသွားတယ်ပြစ်မှုကျူးလွန်တဲ့သူကမရှိတော့တဖြည်းဖြည်းနဲ့ရာဇဝသားတွေလဲသွားပြီးနောက်ထပ်အသစ်လည်းရောက်မလာတော့ဘူးအဲ့တော့ဘယ်လိုလုပ်ကြလဲဆိုတော့ရာဇဝမှုကျူးလွန်အောင်ဆိုပြီးရွှေဒုတ်ငွေဒုတ်တွေကိုလမ်းဘေးမှာအမှတ်တမဲ့သွားချထားတယ်အဲ့ဒါကိုသွားကောက်ကင်တဲ့သူကိုသခိုးပဲဆိုပြီးတော့ဖမ်းပြီးတော့ထောင်ထဲထည့်တယ်တဲ့အဲ့ဒီနီးနဲ့ဒါရာဇဝမှုကျူးလွန်အောင်ဖန်တီးယူတာအဲ့တော့အဲ့ဒီ
အဖြစ်အပျက်ကိုသိသွားပြန်တော့လမ်းဘေးရွှေတို့ငွေတို့တွေးပေမဲ့ပြိဿကြီးသွားကန်ရဲတဲ့သူရှိသေးလားမရှိတော့ဘူးဒီလိုဆိုတော့ရသောသားကမရှိတော့သလောက်ဖြစ်သွားပြီရွှေတို့ကြီးတွေးတာတောင်မှသွားပြီးမကန်ရဲတော့ဘူးဒီလိုဖြစ်ကုန်တယ်နောက်တော့ဘယ်လိုစီစဉ်မြန်လဲဆိုရင်ဒီနေ့တယောက်ကြပို့ရတော့မှဆိုတော့တဲ့အိမ်လျင်တယောက်နှုံတယောက်နှုံသို့တော့လူကြီးတွေတော့ပို့လို့မဖြစ်ဘူးလူကြီးတွေပို့လိုက်ရင်တစ်မျိုးလုံးတစ်နိုင်ငံလုံးခြောက်ချသွားလိမ့်မယ်ခလေးလေးတွေဆိုတာကတော့ဘာမှအသိရှိသေးတာမဟုတ်ဘူးအဲ့တော့ခလေးတယောက်တအိမ်တယောက်ပို့လိုက်ရင်နောက်ထပ်ခလေးရပိုင်ခွင့်အခွင့်အလမ်းရှိသေးတယ်ဒါကြောင့်တအိမ်လျင်ခလေးတယောက်နှုံပို့ကြမယ်သို့တော့အဲ့ဒီစီစဉ်ကနန်းတွင်ကနေအရင်စမှာဘေးသားရေးဘက်ကနေစမယ်နန်းတွင်ကနေစမယ်ဆိုတော့နန်းတွင်ကခလေးလေးတွေကိုတနေ့တယောက်နှုံနဲ့ပို့ဆက်တဲ့အစီအစဉ်လုပ်ရမှာမကြခင်ကမှမွေးဖွားတဲ့ဘယင်သားတော်ကလေးအာလဝီဘယင်ရဲ့သားမို့လို့အာလဝီဘယင်ရဲ့သားမို့လို့အဲ့ဒါအာလဝကမင်းသားလို့ဒီလိုလေးပဲတာခေါ်တယ်ပေါ့အဲ့ဒီကလေးကိုဘလူးသာကျွေးရမယ်အလှဲ့ရောက်သွားပြီအဲ့တော့ဘလူးသာကျွေးလာလိုက်ရတာနှစ်ကိုတွက်ကြည့်လိုက်တော့12နှစ်တောင်ကြာခဲ့ပြီတနေ့တယောက်ကြဘလူးကြီးထံပို့ဆက်လိုက်ရတာဘယ်နှစ်တဲ့လဲတနေ့လျင်လူပေါင်း360နဲ့9ယောက်နှုံးနဲ့အဲ့ဒါ12နှစ်ကြာသွားပြီဆိုတော့ဘယ်လောက်ဖြစ်မလဲ4000ကျော်သွားပြီဘယ်လောက်လဲလူပေါင်း4000ကျော်လောက်တနေ့တယောက်နှုံးနဲ့ဒါပို့လာခဲ့ရတာ12နှစ်ကြာခဲ့ပြီဘုရားရှင်ကိုရောမြတ်ကြီးကနေ့စဉ်दिनလောကကြီးကျွတ်ရမယ်တတ္တဝါတွေကိုသဗ္ဗညုတဉာဏ်တော်ကိုရင်နဲ့ဖြန့်ကျက်ပြီးကြည်တော်မူလေရှိခြင်းကြောင့်အဲ့ဒီနေ့ဘုရားရဲ့ဉာဏ်တော်ထဲပေါ်လာတာကဘယ်သူပေါ်လာလဲအာလဝကဘလူကြီးဉာဏ်ထဲမှာပေါ်လာတယ်ဘယ်သူပေါ်လာတယ်ဩ12နှစ်တိုင်တနေ့တယောက်လုံးနဲ့အာလဝီပြည်သူပြည်သားတွေကိုစားလာတဲ့ဘလူကြီးဒီကနေ့ငါဘုရားသွားပြီးတော့ခြေချွတ်ရတော့မှာပါရကဘလူးကြီးသစ္စာဉာဏ်အလင်းရသောတာပန်တည်လိမ့်မယ်ဒီတဲ့ထူးခြားတာကအလဝကဘလူးကြီးကိုပို့ဆက်ဖို့ရာရောက်လာမဲ့မင်းသားကလေးအသက်ချမ်းသာရာရလိမ့်မယ်အဲ့ဒီမင်းသားကလေးဒီနောင်တော်တိချီမှာငါဘုရားသာသနာတော်မှာထင်ရှားသောဥပဒကတယောက်ဖြစ်လာလိမ့်မယ်လို့မြတ်စွာဘုရားကဉာဏ်တော်ထဲမှာပေါ်ပြီးထိုကဲ့သို့မြင်တော်မူတဲ့အတွက်ကြောင့်ဘုရားရှင်ကိုရောမြတ်ကြီးအဲ့ဒီမှာအာလဝကဘလူနေထိုင်ရာဗိမာန်အတွင်းသို့ညဥယံကာလကလေးကကြွရောက်တော်မူလာတယ်အဲ့ဒီအချိန်အာလဝကဘလူကြီးကဘယ်ရောက်နေလဲဆိုတော့ဟိမန္တာအစည်းအဝေးသွားနေတာဘလူကြီးပဲသွားနေတယ်ဟိမဝန္တာအစည်းဝေးသွားတာတာတာဂိရိနဲ့ဟေမဝတ္တနတ်စစ်သူကြီး2ယောက်နတ်ဘလူကြီး2ယောက်ဘုန်းကြီးတို့ပရိသတ်တွေကြားဘူးပေလိမ့်မယ်ဘုရားဓမ္မစကြာတရားဟောတဲ့နေတော့ကဘုရားဓမ္မစကြာတရားဟောတဲ့နေတော့ကအဲ့ဒီနတ်စစ်သူကြီး2ယောက်ဓမ္မစကြာတရားပွဲသူတို့အမိရောက်မသွားဘူးလားရောက်လို့တရားနာရလို့ဘလူးကြီး2ယောက်အဲ့ဒီနတ်စစ်သူကြီး2ယောက်သောတာပန်မတည်ဘူးလားယခုလည်းအဲ့ဒီအစည်းအဝေးကိုသူတို့2ယောက်ကောင်းကင်ကနေသွားကြတာကောင်းကင်ကနေသွားတော့အဲ့ဒီဘလူးကြီးဗိမာန်အထက်ရောက်တော့သူတို့ရှေ့ဆက်သွားလို့မရဟာဗာများပါလိမ့်မလဲလို့အောက်ကိုငုံကြည့်လိုက်တော့မှမြတ်စွာဘုရားကသူတို့ရဲ့အောက်အဲ့ဒီဗိမာန်ထဲမှာသတင်းသုံးနေတာကိုနတ်စေသူကြီး2ယောက်တွေ့လဲတွေ့ရော့ချက်ချင်းကောင်းကင်ကနေသက်ဆင်းဘုရားရှင်ကိုရောမြတ်ကြီးကိုဥခိုက်ပြီးတော့မှအစည်းအဝေးရောက်လဲရောက်ရော့
သောတာပန်အရိယသာဝကနတ်စေသူကြီးနှစ်ယောက်ကအာလဝကဘလူကြီးကိုဝမ်းသာအားရသွားသတင်းပို့တာတငယ်ချင်းမင်းသိက္ခာကောင်းတဲ့မင်းဗိမာန်ထဲမှာဗုဒ္ဓမြတ်စွာကြွပြီးတော့သတင်းသုံးနေတာတို့တွေ့ခဲ့ပြီတဲ့အဲ့လိုသတင်းပို့လဲပို့ရောအလွန်ကြမ်းထန်တဲ့ဘလူကြီးသူကိုဘာမှအတိမပေးပဲနဲ့ဂေါရမဗုဒ္ဓကလာပြီးဝင်ပြီးနေရကောင်းလာဖို့စိတ်ဆိုးဒေါသထွက်ပြီးတော့ချက်ချင်းငါဟအလဝကဘလူဆိုပြီးတော့ခြေဆောင်လိုက်တာအိုးမြေကြီးတောင်တိမ့်တိမ့်တုံသွားအတန်ကြီးဟာမြည်ဟိတ်ပြီးတော့မိုးချုံတန်တက်တောင်ပိုကျဲလောင်တဲ့အတန်ကြီးဟိမွန်တာတတော်လုံးဟိတ်သွားတယ်ဆိုပဲအဲ့တော့အစည်းဝေးကနေရုတ်တရက်ထလာတယ်ပြီးတော့မိမိရဲ့ဗိမာန်နဲ့သတင်းသုံးနေတဲ့ဗုဒ္ဓမြတ်စွာကိုသူသည်အလဝကဘလူကြီးသည်မာနကြီးတိုက်ခိုက်သလိုပဲတဲ့ဤမျိုးစုံနဲ့တိုက်ခိုက်လိုက်တာဘယ်လိုပဲတိုက်ခိုက်မေတ္တာတထုံမွမ်းထားတဲ့ဘုရားရှင်ကိုရောမြတ်ကြီးရဲ့အထံသို့ဘလူကြီးပို့လွှတ်လိုက်တဲ့လက်နဲ့တွေပြိဿရဲ့ရောက်ပါမလားမာရာရိဗလဝိသတံဂုံဒန္နာဝိရယူရလိသမဏိညဝေသေနဇီနပါရဏတတဝလက်နဲ့တွေနဲ့ပြစ်လိုက်တာဘုရားရှိရောက်လဲရောက်ရောလက်နဲ့တွေကလက်နဲ့အသွင်မဟုတ်တော့ဘဲနဲ့ပန်းပွင့်တွေလိုဖြစ်သွားတယ်ပြိဿရေဘာဖြစ်သွားပန်းပွင့်တွေလိုဖြစ်သွားပါတယ်တဲ့အဲ့ဒါလောက်ထိအောင်အံ့ဩစရာကောင်းတယ်မာရာရိပလဝိသတံဂုံဒန္နာဝိရယူရလိသမဏိညာဝေသေနဇီနပါရဏတတဝရှေးကစစ်ထွက်တော်မဲ့စစ်တီတော်တွေကိုအဲ့ဒီဂါထာကလေးကိုပေါ့လေကြီးပြားကလေးပေါ်မှာရေးပြီးတော့လက်ဖွဲ့သဘောမျိုးပေါ့လေရင်ပမှာဆွဲလို့ရအောင်ကြုတ်ကလေးနဲ့လှုပ်ပြီးတော့အဲ့ဒါမှအဲ့ဒီကြီးပြားအလိတ်ကလေးကိုထည့်ပြီးတော့စစ်တီတော်တွေကိုရင်ပမှာချိတ်ပေးလိုက်တယ်မင်းတို့ဒါလေးကိုယုံကြည်နဲ့ဆွဲသွားဖြုံးမပြင်းနဲ့ဒါလေးမင်းတို့ရင်ပမှာလင်မင်းမှာရှိနေရင်အန္တရာယ်ကင်းပြီလို့မှတ်လိုက်အန္တရာယ်ကင်းပြီလို့မှတ်လိုက်စစ်တီတော်တွေလည်းယုံကြည်နဲ့ဒါလည်းပဲမှာချိတ်ဆွဲပြီးသွားကြတော့စစ်ပွဲဘယ်လိုပဲရောက်အသက်အန္တရာယ်ကနေလွတ်မြောက်ပြီးတော့တဲ့ချမ်းသာရာရခဲ့တဲ့ဖြစ်ရတည်ရှိခဲ့ဘူးတဲ့တကယ်တော့အဲ့ဒါမာနရဲ့ယံအလဝကဘလူယံကနေလွတ်မြောက်စဉ်ကာလတုန်းကလွတ်လိုက်တဲ့ပြစ်လိုက်တဲ့လက်နဲ့တွေဟာဘုရားရှိရောက်တော့ပန်းပွင့်အသွင်ပြောင်းသွားပါတယ်လို့အဓိပ္ပာယ်ရတဲ့အကြောင်းအရာကိုပရိသတ်ရေအဲ့ဒီမှာအင်းသပွဲဂါထာစီကုံးပြီးတော့ရေးထားတဲ့ဂါထာကလေးအဲ့ဒီဂါထာကလေးဒီပင်လင်ယုံကြည်နဲ့ရှင်မမှာချိန်ဆွဲသွားတဲ့စစ်တီတော်များအန္တရာယ်မကင်းဘူးလားဗျာအန္တရာယ်ကင်းပါတယ်ထမ်းလိုက်တော့တညာလုံးတိုက်ခိုက်တာဘယ်လိုမှမရတော့အလဝကဘလူကြီးကတို့ပြောကြစို့သူမိဘတွေကကတ္တဗဘုရားသာသနာခေတ်မှာမှီလိုက်ဖူးတယ်ကတ္တဗဘုရားဟောခဲ့တဲ့တရားတော်တွေကိုအလဝကဘလူရဲ့မိဘတွေကဆောင်းလာခဲ့ကြတာအဲ့ဒါသူတို့ရဲ့သားအလဝကကိုပါသင်ပေးခဲ့ကြတာမင်းဒါလေးကိုရွတ်ထားကွာဟောအမေးပဲရတော့တာအဖြေမရတော့ဘူးအဖြေအပိုင်းတွေမေ့ကုန်ပြီဒါကြောင့်အလဝကဘလူကမတော်တဆရောက်လာတဲ့ယသိတွေဘာတွေဆိုလို့ရှိရင်အဖြေပါတဲ့အဲ့ဒီဂါထာတွေကိုမေးတာဘယ်သူမှမဖြေနိုင်ဘူးဘုရားဟောထားတဲ့တရားတွေဘယ်သူမှမဖြေနိုင်တော့တကားတဲ့ရင်ဘတ်ကိုခွဲအသေးနှလုံးကိုခွဲပြီးတော့အဲ့လိုစားသာပြစ်တာဒါကြောင့်နောက်ဆုံးနေ့နဲ့ဗုဒ္ဓမြတ်စွာဘုရားအဲ့ဒီကိဉ္သုဒဝိတံပုရိသတ္တသစ္ထံသာသောအဖြစ်သူမေ့နေတဲ့အဲ့ဒီတရားကထာတွေကိုဗုဒ္ဓအာမေးလျှောက်တော့ဘုရားရှင်ကိုရောမြတ်ကြီးကလည်းသတ္တိတာဝိတံပုရိသတ္တသစ္ထံသာသောအဖြစ်
Pianli Pshijaro Muro Biro Ma Tessa Dea Hojaredo Didana Nigong Asung Alawaka Baluji Tessanya Lelo Todava Medibula Todava Dire Achaye Nane Ayonjin Lene Achaye Baluji go Bosabo Kalegale Erini Alejaraga Menda Gale Aleja Menda Kalegale go Baluza Juebo Bore Achaye Debiaine Te Jare Baluji Dodavan Diraye Ayonjin Lenaye Kalegale Labi Boraye Ajaya Banamio Vale Jaya Domio Debiaine Dine Sine Ero Major Ojariga Shimalu Di Kalegale Shimbalu as Setava E Baluji Dodavan Didabisura Dumia at the Tabaromala Shelon re era jau Dulete Yaula de Kalegale Gole Duga Payaye lete Biambi Matlubula Payaga Meji Yaujari Letego Biambi like the Dikalego Jibin on Mueja Dikalego below Mueame Jibin on Mueja Ajue Yawin on Gatigo Biambo Bejare Piaga Eri Kalegale Muida the boy leg kind of moonlight. There can be no Meiji Yaujari Letego Biam Lue Laita. Era your Meiji Yaujari Legani Baluye Le Balu Legani Payaye Le Paya Legani Meiji Yaujari Le a sin beyond Dware Adrejon Eri Menagalego Name Bejare Hateka Alawaka Either Barele. Tara Dwelito Hateka Lawaka lo Delulida Kojare. Ero Delubioja Baluji Dodavan Didwabizoro Tu go Alemia Bu Biro Elo Tama Bedare Eri Nakoni di Payane Tangaromia Drindomoya Joundoji Pshimedwaula Alamaga Baluji got the same Biambi Lura. The Viro of the Tama Betare Inea the Shimpiane Tangaru Drindon the Yam John Abshipe Shimpiaro Tamado Mujava Pia Era Jam Egalawe Sedi Sobiro Sedi Surena Mene Twini Me Degero Era Nakoma Bia Eda Eri Sedi di Babale Alawanga Baluye Nakoma Miasovia Train down the Munevabi. Diro Aluibi Vidari, Balawanda, Dwajamale, Manjibo, Horonga, Badu Ale Jamale, Badu Ale Jamale, Detected Dalana, Dururi, Manija Bula Yaku Baluji Dodavan Didwabi Baluji Dodavan Didwabi Soro, Luda Masarabu, Dumia, the Bazadabu. Ha Doro Balubi and Lubi Horunga Detected Delan Nijaya Yaku Balubi and Lubi Alawi Demiolo Debilo Wanda Aya Piemanduabula Piajim Goromyajiga Sinare Diluri Balubi and Lutane Dijinga Lubi Lumia Aumi Nijadala Madibu Erajam Palubi Yanga Luyune Dijinga Maluna Dibuzura Ngabaya Hobiama Piedo Melu Dekuzoni Yasobiaga Yaulare Breda Dego Marana the Di Bawana Eda Babale Kuzon Dea Liva Sadura Reka Bawana Liva Rema Marana the Di Bawana Sura Mababula The Mama Ida Sierra Udama Dara Dulemedi Sadura Reka Livarema Bawene Marana the Di Bawana Duleme Buamia the Luduye Yogi Dawagari Leve Buamia Budim Bebula Danga Bredai Asudu Payarai Nga Buamia Bu Hogere Davawa Dea Lubioying or Meabula Era John Bayashin Goromia Marana the Di Bakeaway Bawida Buling and Mahabala Hodi Manidana Amedogada Ameda Briodana
Marana Tadi Dhammata Tabawa Achinjanga Ziwa Meditia Miujan Zisinda Aumeje Marana Tadi Diago Pawida Manapwesha Pwamya Adishido Mahabala Dhammata Gaya Ganyewe Kaden Bithi Ajojidi Mahanitanda Bidi Domana Bamozane Kaya Duki Anidan Shidi Amadogara Unadeye Dokavingunyi Ilumyo Nibando Yausi Dati Amada Priyodana Dokanyi Pyo Nibando Yauchingu Swado Joyi Bizo Yashidi Hoti Pyepa Birorelo Bhagawa Buno Chaubadi Pyashin Koromya Jiga Kaiteti Kaun Swamadwe Mejara Mulai Babindati Mulanga Ekalawa Seti Subiro Alawaka Baluye Nakum Tota Bandidware Balujiga Payago Jong Abshine Lebion Lulaito Namengaro Biom Dobabu Ekalawa Seti Babe Rezae Babale O Lungere Seneta Kala Madanginunga Inia Habrezae Dege Jaunja Biro Baduma Diniyama de Biro Mani Nilure and Nidamu Meshijabu and Jaunjare Barebo Ero the Udamadaranga Yeza and Yabi O two down more Niagare Lasharo Divema Dot down Saint Sandabu Diniagale Luje Day say Biro Yeza Puenlubu County Niale Duiro or Mamiji Dokin say Ro Zani Maunanga Shimyanga Dinia the Boja de Suro Diviro do Webi Lume Paya Inia the Wanga Midigo Throw Pine Saint Tare Tegero Dinianga Mami Dokin Seuro throw by Nea Galiri Pichino Shimia Yeta Pumesro Diviro do Lube Paya Lube Yone Magababu Shimia Ludaro Diviro Duce Biro Leme Tabiro Where Babiro Lube Ome Elune Mami Dokin Sevuruga Inia Jigo Tamawa Yeta Sierra Yeta Puimbo So Biro Breda Lulaido O An Ozea Tamawa Yeta Sore Amine Inia Ma Yeta Ji O the mind Twinla on Breda Ji Bomala Bulavia Naja Payajin Goromya Jiga Ekalawa Sedi Madrin Dona Munezi Alui Bidu Bidarigo Honera Adinu Balubi Anga Luyone Dijinga Lubi Lu Adinuga Tini Jarago Balubi Anga Luyone Dijin Suraga Lunai Dira Mama Hobe A Chemi a Jang Omumune Dijin Diasura Mimirutan Yaula Nine Surago the debut singing Laja Zamba Di were the Nekani Radia Badi Hidaya Idi Badi Seki Dava Radia Nekani Di were the Badi Hidaya Idi Badi Seki Dava Ahiwa Mandandia Wesigo Mandandia the Dabari wa Mandandia Dinami Azak Kala Giriya Ubankalita Wawa Babadia Bodawa Mi Badam Yabizia Dima Wami Gobea Beta Wami Gobea Dinami Azakala Giriya Ahiwa Mwedi Muli Manga Dandia Kakilia Idina Dedo Mwekin Kaikejino Minga Mamaranandia Jinsura the Bodia the Obis the Deep Shinai J. Iraga Tenegom Eya Wenome Surane Ajendun Sinzaya Maga the Jendea Eya Wenome Surane Ajendun Sinzaya Mabrida Barele Eya ga Nulo Mielo Buena de Biane Sinzaya Magale Barele Eya ga Nurane Ajendun Dria Sinzaya Madi the Jendea Ahiwa Mandandia Wesigo wa Mandandia O Ngago Sapiene Muimia Kaye Ngadi Jiva Om Yago Eyaga Nurane Ngadi Dwanade
Eya winere ngaguli sabiene muemia gemia gaichenya eyin danlane ngadi dwaninde eya ga nurane ngadi dwaninde Dwayen layene eya ga tha mumai le chincho leja biro le ngadi dwaninda baraga Eya ga no amadame thala ya ga preza ye mumai le biro le mati nain bula Yango myo bo ga dai deသူတို့ကအိယံကနိုးတဲ့နောက်ဘက်ဝယန္တာဘက်ကိုထွက်တတ်ကြတဲ့နောက်ဘေးဝယန္တာတွေကသိခံခံဟုတ်တာမူတန်ဝယန္တာတွေပိုက်ဝယန္တာတွေကကြာတော့ဆွေးလို့အသားဝယန္တာတွေကလည်းကြာတော့ရိုင်နဲ့ဆွေးလို့ရုပ်တရက်များသွားပြီးမှီလိုက်ရင်ပြုတ်ကြတာနဲ့လေးဓာတ်ငါးဓာတ်တိုက်ကနေဝယန္တာကနေအောက်ပြုတ်ကြတာနဲ့သေသွားတယ်လေဆိုတာပရိသတ်ကြီးမသိကြဘူးလားအဲ့ဒါကြောင့်ဘုရားကဓာတ်ကိုပါထက်ပြီးတော့ပြောထားတာဥပကလေးတဝဝပပတိယံခြေချောလဲကြလို့လဲသိနိုင်တယ်ပရိသတ်ကြီးခြေချောလဲကြပြီးတော့ဘာဖြစ်နိုင်တယ်အိယာကနိုးရတဲ့အဲ့ဒါကလေးကိုအသင်တို့စဉ်းစားကြတော့တဲ့အိယာနိုးပြီးထမင်းစားကြပြန်ပြီးဗုဒ္ဓံဝါမေဗတ္တံပြပိစေယငါစားလိုက်တဲ့အစာအစာဟာငါနဲ့မသိမတင်ဖြစ်ပြီးတော့စားရင်တန်လန်းနဲ့လည်းသိနိုင်တယ်ပရိသတ်ရဲ့ထမင်းစားရင်တန်လန်းနဲ့ဘာဖြစ်နိုင်ပြန်လဲမတဲ့တဲ့အစာတွေပရိသတ်ရဲ့ရှိတယ်ဗျာဒွင်းသီးနဲ့ဘာနဲ့မတဲ့ဘူးတို့ဒိညင်းသီးနဲ့ဘာနဲ့မတဲ့ဘူးတို့ဥမာဒီကျက်ဥနဲ့ဖရဲသီးနဲ့မတဲ့ဘူးတို့ဒါတွေမရှိဘူးလားအဲ့ဒါကြောင့်မတည့်တဲ့အစအစာကိုတွဲပြီးတော့စားလိုက်မိတာနဲ့စားရင်တန်းလန်းနဲ့သေတယ်ဆိုတာပြိဿရေမသေးကြဘူးလားအစာအစိတ်သိမ့်ပြီးတော့သေနိုင်တယ်မဖြစ်ပြီးတော့သေတယ်သေတယ်ကိုကပ္ပိယတွေဆေးရုံအမျိုးသမီးဆေးရုံကိုသွားပြီးတော့သူတို့အစာအသောက်တွေသွားဒါနပြုကြတာဂောဘီဒုတ်တွေအများကြီးပဲပါပါလှီးအဲ့ဒီမှာဝက်သားနဲ့ဗာနဲ့သူတို့ချက်တာဂောဘီဒုတ်တွေကအများကြီးအဲ့တော့အဲ့ဒါတွေကိုသွားပြီးတော့ဒါနပြုကြတာစားလေစားပြီးရောစားတဲ့သူအလုံးအံပြီးကြည်သွန်ဆေးရုံသွားထမင်းကျွေးတာဆေးရုံကလူတွေဆေးရုံမောပြန်ရောက်ကုန်တာထမင်းသွားကျွေးတဲ့အဲ့ဒီအဖွဲတွေလည်းပဲစားပြီးတာနဲ့သူတို့လည်းဆေးရုံဘောကိုရောက်ကုန်မြန်တယ်စစ်လိုက်တော့ဘာဖြစ်တယ်လဲဆိုတော့အဲ့ဒီဂောဘီဒုတ်တွေကဆေးတွေဖြန်းထားတာဘာလို့ထားတယ်လဲဆေးတွေဖြန်းထားတာဘုဒ္ဓဆေးတွေဖြန်းထားတာအဲ့ဒါတွေကိုသူတို့ကစင်အောင်မစိမ့်နိုင်လို့အမှန်ကရည်နွေးနဲ့ကြာကြာနာဖြောပြီးတော့မှစင်အောင်စေးပြီးတော့မှဘာလှီးပြီးချက်ရမှာဂောဘီတို့တွေကအများကြီးလှီးရတာဆိုတော့စင်အောင်မစိမ့်နိုင်ဘူးဒါကြောင့်သမန်လောက်ပဲသူတို့ကစေးပြီးတော့လှီးပြီးချက်လိုက်တော့အဲ့ဒီဘုဒ္ဓဆေးရဲ့ဓာတ်တွေကပြိဿရေပျောက်ပါမလားမပျောက်တော့အဲ့ဒါကြောင့်အစာစိတ်သိပြီးတော့သေတော့မသေကြပါဘူးအကုန်လုံးအံပြီးယောဂါတွေဖြစ်ကုန်ညမူးမေ့ကုန်ညဒါကြောင့်ပရိသတ်သူတော်ကောင်းတို့စားရင်တန်းတန်းနဲ့လည်းအစာစိတ်ဖြစ်ပြီးတော့သိနေတယ်ဆိုတာမသိကြဘူးလားရှမ်းပြည်ရသောက်ဘက်ကကိုရင်ကလေးတွေမုံဥကြသစ်ပင်အောက်ကမှိုပွေးတွေတွေ့လာခဲ့လို့ဆိုပြီးတော့မှိုကြော်ပြီးကိုရင်လေးတွေချက်ပြီးစားကြတာကိုရင်သုံးပါချက်ချင်းဆေးရုံပို့ရဆေးရုံရောက်တော့တစ်ပါးကတော့ဆေးမမေတော့ဘူးသေးတယ်ကျန်တဲ့နှစ်ပါးကတော့မှီလိုက်သေးတယ်အဲ့ဒါအစာစိတ်တင်တာကိုလေသူတို့ကိုအစာဖြည့်သေးတွေပါလေလို့ပြီးတော့ပို့တာကြောင်းပြန်ဖို့တပားကကြောင်းရောက်တော့မှသိတယ်တပားပဲအသက်ရှင်တာအဲ့ဒါကြောင့်ပြိဿရေဆိုင်းတန်းလာနဲ့အစာစိတ်တင်ပြီးတော့လဲဒါသိနေတယ်ဆိုတော့သိတယ်ဆိုတာထမင်းဆိုင်ရင်နဲ့သိနေတယ်ဆိုတာကောမရှိဘူးလားအိယာကနိုးရနဲ့မူးမိုက်လဲပြီးတော့သိနေတယ်ဆိုတာကောမရှိဘူးလား
မွေကင်းကြိုက်ခဲချေချော်လဲနှင့်အစာမကြေပိတ်သေးပညာလေဖြတ်သွားသည်သီးရီဖောက်ပြန်လို့ကိုမသိနိုင်ဘူးလားတလိပ်ဖောက်ပြန်တလိပ်တွေကြတ်ဆိုးပြီးတော့ကိုပရိသတ်ကြီးမသိနိုင်ဘူးလားတလိပ်တွေကကြတ်ဆိုးတော့အသက်သူလမ်းကြောင်ပိတ်နေတဲ့အခါကျတော့ဂူကဲနဲ့လေရှူလို့မရလေလဲထုတ်လို့မရပရိသတ်ကြီးအသက်ရှူကြပြီးတော့ပရိသတ်ကြီးမသိနိုင်ဘူးလားဟောရိတ်သာရောက်လာတဲ့အဘိုးတွေအဘွားတွေတချို့အဲ့လိုပန်းနိုင်ရင်ကြယောဂကရှိနေတော့ဂူကဲနဲ့လေရှူမရဖြစ်ပြီးတော့အဲ့ဒီလိုနဲ့သေသွားတဲ့ယောဂီတွေကအများကြီးမရှိဘူးလားဗျာဒါကိုဘုရားကပြောနေတာမွေကင်းကြိုက်ခဲချေချော်လဲနဲ့အစာမကြေပိတ်သေးပြက်ညာလေဖြတ်သွားသည်လေဖြတ်လို့လည်းသိနိုင်တယ်သူမြတ်သဟံအတန်တန်ကြောင့်သေရပြန်သေးတစုံလျောသောသူကနေချောင်းမြောင်းလှုပ်ကြံသက်ဖြတ်ရင်ကိုမသိနိုင်ဘူးလားချောင်းမြောင်းလှုပ်ကြံသက်ဖြတ်လို့လည်းသိနိုင်တယ်တဲ့အဲ့ဒါလှိုင်းသားရဘဲကနေပြီးတော့တက်စီငားလာတာနောက်ခန်းထဲမှာပုံအောင်ပြီးလိုက်လာတဲ့လူတယောက်ကလည်းပါတယ်ကားပေါ်ရောက်တော့တနေရာရောက်တော့လူပြတ်တဲ့နေရာရောက်တော့မှကားရထည့်ပြီးနောက်ခန်းထဲပုံလိုက်လာတဲ့လူကရှေ့ကိုရုတ်တရက်ရောက်လာဒရိုင်ဘာနဲ့နှစ်ယောက်ပေါင်းပြီးတော့လက်နဲ့ကင်ပြီးကားပေါ်ရောက်နေတဲ့အဲ့ဒီခီးတဲ့ကိုဓာတ်နဲ့ချိန်ချောက်လက်ဝရဏပါရာပိပိုက်ဆံလေးပိဆိုတော့ပိုက်ဆံ4000လောက်လဲပါသွားတယ်လက်စုတို့ဘာလို့လဲချုပ်ပြီးတော့ပေးလိုက်ရတယ်ပါရာအကုန်လုံးတယ်လီဖုန်းကစပြီးတော့ယူထားလိုက်တယ်ရိုက်နှက်ပြီးတော့အဲ့ဒါကားပေါ်ကနေပြေးချထားခဲ့တယ်တဲ့ကြည်သအဲ့ဒါသွားရင်လာရင်ကားပေါ်လိုက်ပါလာတာတောင်မှပရိသတ်ရဲ့အသက်အန္တရာယ်ဆိုတာအချိန်မရွေးမကြုံနိုင်ဘူးလားအဲ့ဒါကြောင့်သူမြတ်သဟံအတန်တန်ကြောင့်သေရပြန်သေးဖမှန်တွေးလို့အဲ့ဒီနီးတွေနဲ့သေနိုင်တဲ့အကြောင်းကိုမြတ်စွာဘုရားကသဘာဝနီးအဖြစ်ပွားများဖို့မရဏတတိသဘာဝဘာဝနာကိုဘုရားမဟောဘူးလားမရဏတတိဘာဝနာဆိုတာသဘာဝတရားဘိသယေဘာတရားဟာသဘာဝတရားရိပ်သာရောက်လာရင်ဘယ်လိုရှုရမှာလဲလို့မေးနေရင်မေးလာခဲ့ရင်ဘုရားဟောထားတဲ့အထက်မှာသဘာဝတရားထဲမှာဗရဏတတိဘာဝနာမပါဘူးလားအဲ့ဒါကြောင့်မုဂ္ဂုသရောဘုရားကြီးကလည်းအတုတလဲကိုသတိပေးတယ်။အိုယောဂီသင်သည်ဧကံမုတ်ချသေးရမည်။နောက်ကပါလိမ့်အချိန်ပိုင်းသာလိုတော့သည်တဲ့သရောကြီးကအဲ့ဒါလေးထပ်ပြီးတော့မပေးဘူးလားဗျာ။ငါသည်ဧကံမုတ်ချသေးရမည်ဆိုတော့ဒီကနေ့မွေးလာတဲ့ကလေးကလေးအနှစ်တရာတွင်သိမယ်ဆိုတာကတော့မသိကြဘူးလားဟာအနှစ်တရာဆိုတော့အကြာကြီးနေရအောင်မယ်လို့ထင်းနေမှာစိုးလို့အချိန်ပိုင်းသာလိုတော့သည်တဲ့ပြိဿရေဘလောက်ပဲလိုတော့တဲ့ငါသည်ဧကံမုတ်ချသေးရမည်အချိန်ပိုင်းသာလိုတော့သည်တဲ့အဲ့တော့ဘုရားပေးတဲ့နေ့အတိုင်းပွားကြည့်ရအောင်လိုက်ဆိုကြမွေကင်းကြိုက်ခဲခြေချော်လဲနှင့်အစာမကြေပိတ်သေးပြည့်ညာလေဖြတ်သွားသည်သူမြတ်သဟံအတန်တန်ကြောင့်သေရပြန်သေးဖန်ပန်တွေးလောမမီဒေါကင်သေဦးကသူကယောဂအကံရှိနေတော့ရွှေတနေ့ငွေတနေ့လို့ဒီလိုဖြစ်နေတာတခါရင်ဦးကျော်ကြီးကသူကတောင်းပြီးကျမ်းမာနေတဲ့တခါကြီးကပရိသတ်ကြီးသေမယ်လို့ထင်တာကမမီတော်ခင်ဆွေဦးကိုသေမယ်လို့ပဲသူကသေမဲ့သေးသူကအရင်သေမယ်လို့မထင်ကြဘူးလားတကယ်ကျတော့တောင်းပြီးသွားလာလှုပ်ရှားနေတဲ့တခါကြီးကအရင်ဆုံးသေမသွားဘူးလားအဲ့ဒါကြောင့်ကြည်သံတခါကြီးကသူကကြိုတင်ပြီးတော့ဓမ္မအမွေမပေးခဲ့ဘူးလားဦးကျော်အေးကတရားပြဓမ္မအမွေပေးခဲ့တယ်ငါနာသလိုပဲသင်လို့လည်းမလွဲနာနိုင်တယ်ငါသိသလိုပဲသင်လို့လည်းမလွဲသေးနိုင်တယ်မသေးမီကအခြေကြအသေးလှအောင်လုပ်ကြအကွယ်ဟောမမီတော်ခင်သူကငါတခါကြီးက
Nago Dea Mui Bidwa Babola Eddie Grega Takamaji Leve Amira the Indiago do the Aumi singing Bido Manibula. Oh, the Gerigajaro Naga, the Melo Aluga Tamatara. Yaguji than the Gajiga Naji, they wabi Nago Dea Mui Bidwa Babolalo. Era Maminga Leve de Lunina to them. Maranatari Bawanalo, Kosoyade, Davawa, Tayago, do the Nidani Mabuabula. Wabarevia, Nurunga, Lumbu, Aite Yadi Jima. Any Runga, Demia de Robela, Almera, Mahobu Jida Mojaroma, the Dwabia Nevia. Najon Yaku, Ramiji Galepuiru Jangere Yogi Rego, Tama Amui, Bedwabi, Bamuivale. Mamiji Bedware, Tama Muego, Aruno Breda de Ya, on Ujaya, on Solaja, Mamijiga, Tayabia, Dama Amui Bigere, To Nadalube, Dinule, Maluena Ninde, To Didalube, Dinule, Malue the 90 Mede Miga Acheja Adela on Loja Gue Ero Judin Joyame a Jayago Gay Jaya Jungo Joyame Sura Dinero Breda Erago Judin Biro since that name boat Malobulabia. Yaga Ubamali Betare Dolan Ki Dwaro Mesure Bogo Dea Gudame Dolan Kima Muizuri Shi needed Sura Di Jare Tagauni Barinele Dwinane Sura Di Jare Ero Muizune Dwi Tagaune Dwi Kukan Ka Guevo Dodan Lenedo Badwama Pshime Babadwama Down Wingley the Chow Lao Bepi Breda Badabo Melobula Kukandia Gagwe the Lende the Kuku Badabo Luresura Madijabula Koletama Down Wingley Dogli Badoro Sugar with the gown up Erima Dividi Jaragani Gown Town B Tralara Dwele Dwyo Gomaga Down Wiggly got seen in Badoro, Eddie Down Wiggly and Eddie Muego, Babian Towny de Muego, the Gare, Preshabi, Eddie Anadega, Lumia on Lolo Mayabula. Hello, my Down Wiggly, Dogly, my Bamadwain Lee. Babian Towny de Muhaji, Dwele, Dwyo, Chirone, Kalo Breza Yavamala, Chirone, Kaima Bo. Now, Joe Demi, Down Wiggly, Sound Dwama and Renga Lumbe Sura Breda Medijabula. Any Nigo Bayaga Upaman in a Piora. The Lubebo Gue, the Jindia Suraga Melome, the Jonyama Chin Jump. Judin Jone, Eddie the Jindia, Jone Akama, Eddie Nega Lumia Maranat the Digo by Jodin B. Boala Jam. Medijin Dodango Dwa, the Jin Dea Nana Boa, Medijin Breda Bedoyame. Dodan Dwazora Dodama, the boy, and long county, Mamijin and so Yao Malabula. Eno, Mamijin so near any and long county, the boy, Yaula Lejara. Any long county Yaula de Soda, Mimi good, they have Nira, long county Gabalo Nira. Teyapia Nira, Dajam Badijin, Dodango, Dwajin Dea, Nana Bazo Viromia Soviaga. Eya when no Mesurane, Saint Jimbo, Eyaga, Nurane, Saint Jimbo. Tabawa ni Abjin Shuma, Boamia, Maranadri, Bawanago, Mohobula. Pero Koyembawa, O Amarabura, Maganayu, Jambu Ejo, Tropiaji, Chamada, Pina, Dengea. Troyiga Menekin Lim, Owada, Beganima, Linga Lili, Chacha Biro, Bira. Linga Lili, Chacha Biro, Bira, Ngani, Yuendu, Nga Aulu, Ji, Du, Deja,
Miala bi Kana mese usemye Kule dibe nige bi Medeyami parami ngadi Pshima dinomi Daliri nidan yu kaina yu jayare Nauzum Bawana jong shure chinjaro Saywe Bomago linga liri ne Jajanana ye birogo pandongri ne pibi Tagera Ero Bazariga Droveaji Nauzum Tagere eri linga liri le Piru Brizali Gupiruga Chabe Ume Alulaja Ngaro Neya Igava Dana Osodi Dana Siya Maneda Puisha Sayadi Yadi Osa Chetuba Sun Kwa Dwayami Dege Aye Dege Be Bedui Beda Mekebi Sarami Down Koti Long The Aung Nyai Do Di Ngani Yuedu Nga Aulu Jidu De Jamyala Pi Kana Mese Usemye Kule Deve Nigebi Madeya Gin Twalan Zin Jodin Biendin Bi Dana Dila Pawana Landa Twin Lake Me Megan Yinji Amian Si Kayi Twadin Me Una diga Luchin Guere Tayare Lango Kodi Pautaja Tayare Lansuraga Dana Dila Bawana Dana Bayan the Bodana Kidelia Bido Neboa Mugo Yam Dila Bayan Boa Gongo Yaume Todo Dana Dila Lanjanga Sime Chaya Debu Sechayare Lanjanga Bawana Lanjang Balanjang Bawana Lanjang dan Shauma Una diga Lume Bawana Lanjang Shauma Brida Ibega Lume Era ya Nazu Sabaglega Megi Yinji Amiansi Kayi Twadimi Magana Bazariga Trojiga Erilo Linga Lirine Yida Biro Dream Bige Bula Todo Mimiro Direga Payagare a changing hore Eya Wenane Sinzaja Eyaga Nurane Sinzaja Pagu Sinzaya Male Di Jindeya Todo Mimiro de Masandalo The Jindian and Mimiru and Masandalove, Madiro Meduri Love, Mimi Yoyo Popotana, Niraga, Buma Miabula. Again with that, the Jindia would have needed a Sinza Mesuin Brizai, Mimiru and Nene Bithu Darigo, Lobedo, Dai, Biro, Sha Jene, Sade, Shiva Romala. Pari Balaube, Shata, Shata, Deni, Agono, soon be Doya Mesura, Madijabula. Yare Bithiuza Bo, Yantare Yaru Anna Abo, Eribo Mabrezai, Mana Sura Pizia, a John Shidila. The Yiniago da 3 and the Mana Sura Guyema, Tazea, Bodeago, Shidila. Oh, the day Alunga, Taritagea Mavaraga, Eri a digli she nero, Mana Sura Legodana, Wena they a John Mashiro Bude. Najam Yansamianga. The Jinia made near Alui Bidu with Adego, the Jinia Zuraga, a Chimi, a Jao Mimune, Yaulan and Mare Zurago, Didi, Jinulu, Maranada di Bavanago, Horo Mure, Babawana. Piaga Valove, Ho Ho Bo, Lake Go, Lake Jo Jong Gora, Oh, Byung. The children of the Lobe, Lay Jo Jongo Byung Cho Jo Nere, Elu Abuino de Garagamariga, the Ginian, Gune, Mathan Lube, Bobo Dan and Direturiga, Bobi Mamiabula,
Eri Deyawe Layabi Na Layare Saint Johnny Ayuela Beshide Klima Lidiogaro Oh Holili Duga the India Menira the Indiaga a John Amumun and Miasovia Hodulu a Chimay Dotan Yaula Nainda Varaga Kidan Gare Durile de Gonyavi and Yaji Vengane Yudurile de Gomi Gane Jire Dure de Gonyavi Dungaro Paya Hore Dime Mame Meleo Ne Dainire Maranadri Bawanago Mabuabula Maranadri Bawana Bore Kajaro the Jinia the Chaupoya Gauno Beji Epsine Yane Martin Shani Rapchichinya Mahoda Magauna Loye Baromala Adoga Mini Ni Wida Doga Daita Doga Dore like Doyene Dagao Nigo Duile Duyo Oh the mini Dayere Chidan Dore down there Pioba be one Elijara Dore down there needed Pony the mini they matu babule Duga de Lu Duira A go Adoga go do a Biambura Dore and Doyene do the Luli a do about me bo Adoga Miniga Nigo Duga Tinganza Beijing up Minata Dinine Gangani Mengonga Dignega Sabiro Tinan Luevi Corneye Tinan Luemere Tina Beneye Luemale Corneye being no Mengonga Tamere Corneye being Balume Dignega Sabiro Tina Gulabi Di Tina Men Ochodo Corneye being no Mengonga Tame Aminga de Garebreza Bamazabula Edo Corneye Bay Epsene Ochoku Yavi me Corneye Bira ne Adankayaroma Sura Diniro Eri Data Tina Sidingo to the Kanzajanese Shidela Kanzajanese Mashira Nyungelo or Dene Gongami now they young Hadibu Manevanzi Corneye Biba Bola Gatiaro Mavaraga Nago Nonojiga Tato Mavaraga Eri Saint Nyunge Biro Thailand don't know be Manebula Corneye Bile Bio Chiro Moutunzi Alul Elia Payins Yaduga Alulea Breza Biabia Mazawula Adoga Bayini Abian Yaudavi Ganiro Milage Mingo Tapo Piotare Dayarome Ero Nyunge Nire Nigalego a Goji Adoga Biora Nani Deloga mean Dore Doyene Dore Madagoni Bilwa Soga Nirago G Biro Pony Dilo the mini Dieru Lubabe Dore Maduru Lube Nija Ravabelo made Druid Mahola Me a Duiha Balau Long Gather Surang, a meeting other beach in look. Mingo Cornea Tina Atara, Cornea Bira and Thambeso Biro now Biotara. Ero Dore down a Lulala near a Ponyriha. Maintain the low, Dagauni near the loom. Meme Momone Nejare Lumia maintain the la. Jiva Mingo Cornea. Bayin season, Fluetarali, Corneye me Bionayela, Mabionay Mabu agore. E me Mabionay Dare, Poyiri, Ga Bobi Mabiobu Bogua. Poyiri Mabilu Dore Neve Mabiobulo, Bionay Dale, Maranadri, Bawana, Buane, Jalo, Babawana. Maranadri, Bawana, Buane, Jalo. Eroma. Data Ni Data a Goji Adoga go down man a Goji Geno a Yahan Bu Gwen Bebaro Dugo Bag Bayame Yan Bu Gwen Bebaro Gwen down a shimena seeding a Goji go Bianli and Nene Biro Tadanaro Wen Yao
တရားအထုတ်တဲ့အခါမှာမကြခင်ရပိုင်းကလေးမှာယဟန္တာဖြစ်မသွားဘူးလားအဲ့တော့အဲ့ဒီညီတော်တိတ်တအသောကဝိတသောကယဟန္တာဖြစ်တာဟာဘာဘာဝနာလဲဖြစ်တာလဲမရဏတတိဘာဝနာဆိုတဲ့သဘာဝတရားနဲ့ယဟန္တာဖြစ်သွားတာဟုတ်လားအဲ့ဒါကြောင့်သဘာဝတရားရိပ်သာရောက်လာတဲ့သူတွေဟာတို့ဘယ်လိုများရှုမှတ်ရပါမလဲဘယ်နည်းနဲ့ရှုမှတ်ရမှာပါလဲလို့ဒီလိုသို့လို့တန်တရားတွေမဖြစ်နဲ့ဘုရားကိုယ်တိုင်ပေးပြီးသားမရဏတတိဘာဝနာဆိုတာမလွဲမသွေပွားရမယ်သဘာဝတရားပဲတဲ့ဟုတ်ရလားအဲ့တော့ခလိမလေးဘုရားပေးထားတဲ့နေ့အတိုင်းနေတိုင်းမရဏတတိဘာဝနာကိုအိယာဝင်တော်နဲ့ဆင်ခြင်တယ်အိယာကနိုးရံနဲ့လည်းဆင်ခြင်တယ်အဲ့ဒါကြောင့်သူဒီမကောင်းမှုအကုသိုလ်ပြုရဲပါတော့မလားသမ္မာအာဇီဝဖြင့်အတန်မွေးအဲ့လိုအပြစ်ကင်းစင်စွာခန္ဓာဝင်ကိုထမ်းဆောင်ပြီးလာလိုက်တာအထူးသဖြင့်သူ့ရဲ့ဖခင်ကြီးကရက်ကန်းယုံမှာလှုပ်တဲ့ရက်ကန်းလှုပ်သားသားသမီးတွေကိုသူကရက်ကန်းလှုပ်သားကြီးအဖြစ်နဲ့လှုပ်ပြီးတော့သားသမီးတွေကိုကျွေးမွေးထားတာအဲ့တော့ရက်ကန်းဒီလှုပ်သားကြီးကမှားသွားတဲ့သမီးရေဒီကနေ့အဖေရက်ကန်းယုံမှာရက်ကန်းတဲ့အပိသရက်စရာရှိနေတယ်ရဲပေါက်မြန်လာပို့လေအဖေကြီးကမှားမသွားဘူးလားဘုရားရှင်ကိုရောမြတ်ကြီးကလည်းပဲနေတိုင်းနေတဲ့လောကကြီးကျွတ်ရမဲ့တတ္တဝါတွေကိုဒီကနေ့ဘယ်သူချွတ်ရမှာပါလိမ့်မလဲနေတိုင်းမကြည့်ဘူးလားခလေးမလေးမရဏတတိဘာဝနာပွားလာတာ3 နှစ်လောက်ကြာခဲ့ပြီဘယ်လောက်ကြာပြီလဲဘုရားအာလဝီကနေပြီးတော့ဘုရားလည်းပြန်ကြွသွားတာ3 နှစ်အတွင်းတစ်ခေါက်မှပြန်မရောက်တော့ဘူးသို့တော်ဘုရားကနေတိုင်းချွေရမဲ့တတ္တဝါတွေကိုညံနဲ့ကြည်တာဆိုတော့အဲ့ဒီနေ့ဘုရားညံထဲမှာပေါ်လာတာကအာလဝီပြီးကကလေးမလေးဘုရားညံထဲမှာပေါ်လာတယ်။အော်ဒီကလေးမလေးငါညံနဲ့ပေါ်လာပါပေါ့ဘလို့များဖြစ်မှာပါလိမ့်မလဲ။အော်လွန်ခဲ့တဲ့3 နှစ်ကငါအာလဝီကြွအာလဝကဘလူကြီးကိုချင်းချုပ်စင်ကာလာတော့ကအဲ့ဒီကလေးကငါဘုရားဟောတဲ့နေ့အတိုင်းဒီကနေ့တိုင်အောင်မလွဲမသွေမမေ့မလျော့မရဏသတိဘာဝနာသဘာဝတရားကိုပွားများလာခဲ့တဲ့ကလေးမလေးပါလားသို့တော့ဒီကနေ့သူသေရှာတော့မယ်အဲ့တော့ငါဘုရားအချိန်မီသွားရောက်ပြီးတော့သူ့ကိုဓမ္မလက်ဆောင်ပေးမှဖြစ်တော့မယ်သင်မင်းနယ်ဘက်ကသူ့ကိုလွတ်မြောက်အောင်လုပ်ပေးမှဖြစ်တော့မယ်မြတ်စွာဘုရားကဉာဏ်တော်ထဲမှာပေါ်လာတဲ့အတိုင်းချက်ချင်းမြတ်စွာဘုရားကရောက်နေတဲ့သံဝဋ္ဌိဇေတဝန်ကနေအာလဝီကိုတကိုးနဲ့ကြွမလာဘူးလားတကိုးနဲ့ကြွလာတော့မနဲ့လင်းကရှိသေးတယ်ဘုရားအာလဝီကိုရုတ်တရက်ရောက်လာတော့အာလဝီပြည်သူပြည်သားတွေဟာဘုရားကြွလာတဲ့ဘုရားကြွလာတဲ့တရင်ကြားလဲကြားရော့ကိုစီပေါ့ဗျာပန်းနန္တာကင်ဆွဲပြီးတော့ဘုရားတရင်သုံးနဲ့အဲ့ဒီဧကာလဝနတ်ကုန်းဘက်ကိုဥတီပြီးမသွားကြဘူးလားကလေးမလေးကလည်းအဖေကမှာသွားတဲ့အတိုင်းရဲဖောက်တောင်းကလေးခေါင်းပေါ်ရွယ်ပြီးတော့စောစီးစီးအဲ့ဒါမျိုးတွေကထွက်မလာဘူးလားမျိုးပြင်ရောက်တော့ပရိသတ်ကြီးအုပ်လိုက်ကြီးသွားနေတာမတွေ့ဘူးလားမေးတယ်ပေါ့အသင်တို့ဘယ်သွားကြမလို့လဲအေးမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကြွလာတဲ့အဲ့ဒါကြောင့်ဘုရားသည်ထို့သွားမလို့ဩလွန်ခဲ့တဲ့3 နှစ်ကတရားဟောသွားတဲ့မြတ်စွာဘုရားယခုကြွလာတဲ့ဆိုပါလားကလေးမလေးပရိသတ်တွေနဲ့အတူတူတဲ့ဘုရားဖူးဖို့ဆိုပြီးတော့လိုက်မသွားဘူးလားဘုရားရှင်ကိုရောမြတ်ကြီးကလည်းပဲကလေးမလေးအလာကိုစောင့်နေပါပြီသူရှေ့မှာလည်းပရိသတ်တွေရောက်နေပါပြီဒါပေမဲ့ဘုရားကရောက်တဲ့ပရိသတ်တွေကိုတရားမဟောသေးပဲနဲ့ကလေးမလေးကိုပဲစောင့်နေတာဘုရားကဘသူကိုစောင့်နေတယ်ကလေးမလေးပရိသတ်အစွန်ဖျားရောက်တော့ရဲပေါက်တောင်းကလေးကိုအသာချရင်းနဲ့စဉ်းစားတာအဖေကလည်းမှားသွားတယ်ရဲပေါက်မြန်လာပို့လဲတဲ့အဲ့တော့
ရက်ပေါက်တောင်းကိုအဖေစီအရင်ဆုံးသွားပို့ပြီးပြန်လာမှအေးစီစီတရားနာရရင်ကောင်းမနဲ့တူတယ်ခြေတုံချတုံဖြစ်မနေဘူးလားရက်ပေါက်တောင်းမြန်မြန်သွားပို့ပြီးပြန်လာမှအေးစီစီတရားနာမယ်ပေါ့ဘုရားရှင်ကိုရောမြတ်ကြီးကသိနေပြီဒီကလေးမှရကောင်းရွံရောက်ရင်ဘယ်လိုမှပြန်လာလို့မရတော့ဘူးယခုပဲတရားဟောပေးမှဖြစ်တော့မယ်ဘုရားကြွလာတာလေသူ့အတွက်ဘုရားကြွလာတာလေဟုတ်လားအဲ့ဒါရောမြတ်စွာဘုရားကယခုပဲလာစေလိုတဲ့အမူအရာနဲ့ပလင်ဘော်ကနေပြီးတော့မျောပြီးကလေးမလေးကိုလှမ်းကြည့်လိုက်တယ်ကလေးမလေးကသိသွားပြီးအော်မြတ်စွာဘုရားကငါ့ကိုမျောကြည့်နေပါပေါ့လားယခုပဲလာစေခြင်းဟန်တူတယ်ဒါကြောင့်ကလေးမလေးရဲ့ပေါက်တောင်းအသာချပရိသတ်တဲ့တိုးဝင်ပြီးတော့သွားလိုက်တာဘုရားရှိရောက်မသွားဘူးလားရသော်ဘုရားကမိမိရှိကလေးမလေးရောက်လဲရောက်လာရောမေးပြီးပေါ့ကုတော်အာကိသတိတွန်ကုမာရိကေကာတကမေတတိတွန်ကုမာရိကေဇာနာတိတွန်ကုမာရိကေနဇာနာတိတွန်ကုမာရိကေကုမာရိကေခြေသမီးတွန်သင်သည်ကုတော်အဘဲကနေအာကိသတိလာခဲ့လေသနီးဘိုင်းနေမြတ်စွာဘုရားတပည့်တော်သည်နသနာမိဘေကလာတာကိုမသိပါဖရာသမီးဘေကလာတာလေတပည့်တော်ဘေကလာတာကိုမသိဘူးဖရာတဲ့အဲ့တော့ရောက်နေတဲ့ပရိသတ်တွေကစုစုညံ့ညံ့နေဖြစ်ကုန်တယ်ဘယ်နဲ့ကလေးပါလိမ့်မလဲအိမ်ကလာတာပဲအမှန်တမ်းရှာလို့ပါတော့လားဘာဖြစ်လို့အမှန်တိုင်းမလျှောက်ဘဲနဲ့မသိပါဘူးလို့ရှောက်နေပါလိမ့်မလဲပေါ့ဘုရားကိုများစန့်ကျင်မဲ့သူဖြေးနေတယ်ပေါ့လေပရိသတ်တွေစူးစူးညံ့ညံ့နေလှုပ်လှုပ်ရှားရှားတွေဖြစ်မသွားဘူးလားဘုရားကဒုတိယမေကွန်ထမ်းမိတဲ့ကတ္ထကမိသတိတွန်ကုမာရိကေခြေသမီးတွင်သည်ကတ္ထအဘေယသို့ကမိသတိသွားမလို့လဲသမီးဘယ်သွားမလို့လဲနာဇာနာမိပန်နေတပည့်တော့ဘယ်သွားမယ်ဆိုတာလဲမသိပါဘူးဖေဟာတဲ့ဘယ်သွားမလို့လဲမေးတော့ကလေးမလေးကဘလို့ဖြေတယ်မသိပါဘူးဖေဟာပရိသတ်တွေကစူးညံနေဖြေကုန်ပြီဘယ်လိုကလေးမလေးပါလိမ့်မလဲဖေဟာကိုမြမထီလေးစားနဲ့ရံကားယုံသွားမဲ့ဥစ္စာပဲအမှန်တမ်းလျှောက်ပါတော့လားပေါ့ဖေဟာကတတ္တိယမေကိုမေးပြန်တဲ့ဇန်နဇာနာတိတွန်ကုမာရိကေသမီးတကယ်မသိတာလားတဲ့ဇာနာမိပန်ဒီတပည့်တော်သိပါတယ်ဖေယတကယ်မသိဘူးလားဆိုတော့ကလေးမလေးကဘယ်လိုဖြေတယ်အဲ့တော့မေးတဲ့မေကွန်းနဲ့ဆန့်ကျင်ဘက်ဖြစ်မနေဘူးလားသမီးတကယ်မသိဘူးလားဆိုတော့သိပါတယ်တဲ့ပရိသတ်တွေလည်းစူးညံနေဖြစ်ကုန်မြန်ပြီဖေယကသတုဋ္ဌမေကွန်းမေးတာဇာနာတိတွန်ကုမာရိကေသမီးတကယ်ကိုသိလို့လားတဲ့ကလေးမလေးကသိပါတယ်ဆိုတော့ဘုရားကတကယ်သိလို့လားတဲ့အဲ့လိုမေးလိုက်တော့နဇာနာမိပန်နေတပည့်တော်မှတကယ်တော့လည်းမသိပါဘူးဘုရားတကယ်သိသလားဆိုတော့ပါတယ်လေတကယ်တော့လည်းတပည့်တော်မသိပါဘူးဘုရားတဲ့ဘုရားမေးတဲ့မေးခွန်း၄မျိုးကိုကလေးမလေးဖြေနေတာဟာဆန့်ကျင်ဘက်ဖြစ်မနေဘူးလားဘယ်ကလာတာလဲဆိုတော့မသိဘူးဘယ်သွားမှလဲဆိုတော့လည်းမသိဘူးတကယ်မသိဘူးလားဆိုတော့သိပါတယ်တကယ်သိလို့လားဆိုတော့လည်းမသိပါဘူးတဲ့ပရိသတ်တွေစူးစူးညာနေဖြစ်ကုန်ပြီအဲ့တော့မှမြတ်စွာဘုရားကပြန်စူးညံနေတဲ့ပရိသတ်တွေကိုငြိမ်သက်အောင်လုပ်ပြီးတော့ပြန်မေးတာသမီးဘယ်ကလာတာလဲလို့မေးတော့ကမသိဘူးဆိုတာကဘာအိဗယ်လဲတပည့်တော်အိမ်ကလာတာကိုအရှင်ဘုရားသိပါတယ်ဒီပရိသတ်တွေလည်းသိပါတယ်အဲ့ဒါကိုရည်ရွယ်ပြီးမေးတယ်လို့မထင်ပါဘူးဘယ်ဘဝကလာပြီးဒီမှာဖြစ်တာလဲမေးတယ်ထင်လို့တပည့်တော်မှအဲ့ဒါကိုမသိလို့မသိပါဘူးဘုရားလို့ရှောက်ရပါတယ်တဲ့ तू မသိဘူးဆိုတာကဘယ်ဘဝကလာခဲ့တာကို तू မသိလို့ပါတဲ့ဘယ်သားရေဘယ်ကလာတာကိုမသိဘူးတဲ့လေဘယ်ဘဝကလာတာကိုမသိလို့မသိပါဘူးဘုရားလို့သူလျှောက်ထားပါတဲ့မြတ်စွာဘုရားကသာဓုသာဓုကုမာရိကေသာဓုပါသမီးရဲ့မှန်လိုက်လေသမီးအဖြေမှန်တယ်တဲ့ဘ
ဘုရားကမေးပြန်တဲ့သမီးဘယ်သွားမှလဲမေးတော့ကမသိဘူးဆိုတာကဘာလေးပဲလဲတပည့်တော်ရကန်းယုံကိုသွားမယ်ဆိုတာအရှင်ဘုရားသိပါတယ်ဒီပရိသတ်တွေလည်းသိပါတယ်အဲ့ဒါရည်ရွယ်ပြီးမေးတယ်လို့မထင်ပါဘူးဘယ်ဘဝသွားမှလဲလို့မေးတယ်လို့ပဲတပည့်တော်မကထင်ပါတယ်ဘုရားအဲ့ဒါကြောင့်ဘယ်ဘဝသွားမယ်ဆိုတာကိုတပည့်တော်မှတိတိကျကျမသိလို့မသိပါဘူးဘုရားလို့ရှောက်ရပါတယ်ပေါ့အဲ့တော့မြတ်စွာဘုရားကသာဓုသာဓုကုမာရီကေသာဓုပါသမီးရဲ့သမီးအဖြေမှန်တယ်ပေါ့ဘုရားကတတ္တယမေကွန်းနဲ့ပတ်သက်ပြီးတော့မိပြန်တဲ့သမီးတကယ်သိလို့လားလို့မေးတော့သမီးကတကယ်တော့လည်းမသိပါဘူးဘုရားလို့သမီးတကယ်မသိဘူးလားလို့မေးတော့သိပါတယ်လို့လျှောက်တာပါလိမ့်ပဲလေဩဒီပရိသတ်တွေရောတရားနာနေတဲ့ပရိသတ်တွေရောတပည့်တော်ရောအကုန်လုံးဟာအနှစ်တရာအတွင်းဧကံမုတ်ချသေးကိုသိကြမှာပါဖေဟာဒီပရိသတ်တွေအလုံးပရိသတ်ရေပါတယ်လေဧကံမုတ်ချသေးကိုသိရမယ်ပရိသတ်တွေပါဖေဟာတပည့်တော်လဲဘယ်ကလာလုံးမှလဲသိချင်းတရားကတပည့်တော်လဲဘယ်ကလာလုံးမှလဲသိမယ်ဆိုတာကိုတပည့်တော်သိနေလို့သိပါတယ်လို့သူလျှောက်ရပါတယ်ပေါ့ဘုရားကသာဓုသာဓုပေါ့သာဓုခေါ်ပြီးတော့သမီးတကယ်သိသလားလို့မေးတော့မသိဘူးဆိုတာကဘာလဲတပည့်တော်သိမယ်ဆိုတာကိုပဲသိတာဘယ်နေ့သိမယ်ဘယ်ချင်းသိမယ်ဘယ်ယောဂနဲ့သိမယ်ဆိုတာကိုတော့တပည့်တော်မသိဘူးဖရာတဲ့သိမယ်ဆိုတာကတော့ပြိဿရေမသိကြဘူးလားဒါပေမဲ့ဘယ်နည်းမှသိမယ်ဘယ်ချိန်မှသိမယ်ဘယ်ယောဂနဲ့သိမယ်ဘယ်နေရာမြုပ်နှံခံရမယ်သူသိတယ်လားအဲ့ဒါကြောင့်မို့သူမသိပါဘူးဘုရားလို့ရှောက်ပါတယ်ပေါ့အဲ့ဒါကြောင့်ပရိသတ်ရေကလေးမလေးရှောက်တဲ့တံပရိသတ်ရေဆိုကြည်ရအောင်မိသည့်အရွယ်သေရမယ်တကယ်မသိနိုင်ဘယ်ယောဂဖြင့်သေမာရှင်းထောက်ချင်းမသိနိုင်မြည်သည့်သုတ်တံမြုပ်နှံရန်ဟုတ်မှန်မသိနိုင်မြည်သည့်ဘဝလာရောက်ရထောက်ဆမသိနိုင်မြည်သည့်အရွယ်သေရမယ်တကယ်မသိနိုင်ဘယ်ယောဂဖြင့်သေမာရှင်းထောက်ချင်းမသိနိုင်ဘယ်ချိန်ဘယ်ခါသေရမှာမှန်စွာမသိနိုင်မြည်သည့်သုတ်တံမြုပ်နှံရန်ဟုတ်မှန်မသိနိုင်မြည်သည့်ဘဝလာရောက်ရထောက်ဆမသိနိုင်ကျွတ်တင်မိမသိနိုင်တဲ့အရာ၅မျိုးရှိပါတယ်တဲ့ဟုတ်ရဲ့လားအဲ့တော့သိမယ်ဆိုတာတော့ဇာသိကြပြီးသားသို့တော့မိသည့်အရွယ်မှာသိရမယ်ဘယ်ချိန်မှဘယ်ကာလမှာနှွေကမှာဆောင်းကမှာမိုးကမှာနှွေတော့ကဘုန်းကြီးတို့ဩစကုပဲတရားဝါသွားရင်းနဲ့ဘုန်းကြီးဥဒိလောကကပြောတဲ့ဘုန်းကြီးခင်ပါရေမေတော်ကြီးတော့စင်းယုံပို့လိုက်ရပြန်ပြီတဲ့အပူတွေကလည်းသိလွန်ခဲ့တော့မေတော်ကြီးကရွှေတနည်းငွေတနည်းပဲဘုန်းကြီးရေမေတ္တာလေးပို့ပါအောင်တဲ့အဲ့ဒါဘုန်းကြီးကလည်းဩဒကမာကြီးနွေရာသီကြီးရာသီဝရုကတာမန်လူတွေတောင်မှပဲခံရခဲ့တာယောဂခံရှိနေတဲ့ဒကမာကြီးဒီနွေရာသီမှာပဲဘဝများပြောင်းရှာလိမလားချမ်းသာပါစေအေးမြတဲ့မေတ္တာဓာတ်တာဘုန်းကြီးတို့ဒါပို့ခဲ့တယ်ပို့ထားတယ်ပို့လွတ်နေတယ်အဲ့တော့ပြီးခဲ့တဲ့ရက်ပိုင်းကသဘာဝရိပ်သာဆရာတော်လည်းသူအီတလီမသွားခင်ဘုန်းကြီးနဲ့တွေ့တော့ကလေးဖြည်းဖြည်းဆရာတော်ရိပ်သာကြီးအပ်ပါတယ်အရှင်ဘုရားဒီလိုပဲယောဂီတွေကိုကြွကြွပြီးချီးမြှောက်ပေးပါအောင်တရားဟောပေးပါအောင်တဲ့
Again, Piba, America, Rubaro, Siaro, Jola in a Deviro, two round Yitago, George Biro, Chimio Viva, Dea, Hobiva, and Obiva, Yaupianole. The Gere, the Yahoda, the Bogorega, Share, Shimiaru, Jola, and Jonja in Piba, Yauleve, Hobiva, Yagu, Birin, the Yitagole, Georgia B. Chimio Biva, Terrogareta, Shoutware, Outware, Hola. Tu yogi dego aleya zichina, tu yogi dego bapi zichine. Era jam midi ayuetia metege medinaim be yoga pinte mashin tauchen medinaim. Be chimega dea maman swa medinaim midi tauta myunaya homa medinaim midi bawal la yao ya tausa medinaim medinaim ne ayabanamyo vale. Era young Kalima Liga shouted, Deviro, the Mesura Divi me be chimbe, you be yoga net, the Mesura Guru, Deviro, Madilo, Madiba, Upealo, Shaubare, Bo Piaga Tadu Tadu Kumarigi, man at the me, Tadu Tadu Elomino Mubiro, Anti Budo, a young Lord God, the new geta, we but the deep. Tanguno Zala Modowa Abo Dagaya Gisadi Jalogo Iloga Jiga Andi Budo Aganiga Mianire Eta Impogore Matanugo Aninga Miato Dudida Wibati Yansakubi Mie Sala Modo Mosuye Bagonga Biami Lolare Taguno Ngeti Abo Iwa the Countalive Shibi the Ghetto Sala Modo Dangaye Bagonga Biami Lolare Mensongadi Aboiwa the Countalive Shilebi the Ghetto Ewa Mewa Ewa Data Pamatayo to do Dalayin Abo Aninge Miado do the dam. There Gaya Naya Neva Longa Gizadi Buatana Bagonga Lumioka Doyo Naima Biro Relo Pagawa Bono Chauba de Mea Shingoro Miajiga Katedi Gauswa Amadu Majara Mulai Babe the D. Yajingora Miajiga Upamaline Pedore Payadayan Hoyin Tinlue Milue Upamagri Shindre be hollow sheet. Pamule Soro Moso Baikone Mibi Sure Yanya Namoso Baikonine Degare Abogani Ocha later Chomboro De Bemboro Nadi Rengedi Byong and a Bagoniga Olo Baikonem Mile Mio Baikongo long be subi Yudwana Soro Bredae Baikone Midware Ngedi Pian Lupo Sura Luvaromala The Gauntali Laube Gangang Tomaswa Erima Lutari Shide Tengaye Baikone Midware Nga Delube Bredae Baikone Midware Nga Pian Lupo Luvaromala Era Ubayanga Upama Bira The Guno Zala Modowa Moso Baigonga Pian Ludeng the Country Laubeshi the Low Bawadana Baikone Mini Jare Tatawaria Bawadana Baigonga Lumia Bozora and Ninge Mia Veshire Bawadana Baikone Mini Jare Tatawari Bawadana Baigonga Lupo Zora Bredai and Miajila Nene Lila Nene live shire, they out the love shibare, Ola. Ero Gavaji Babshinirale, Andi Budo, Yan Loco. Gavajiga, a maune do niraga miare. Gavajiga Babshinire. Andi Budo, a maune do niraga miare. A maune do nira bredae, O Mina Vamala. Mamino Gogo Baigoni Tandara Baraga, Chowdi Bari Shinira Baraga, Mamino, a Maunire Dwani Rasuro, Jaudeja, Baigone, me.
Ayam logo iloga jiga anti budo akaninga mianire etai pogorema tenugo aninge miadali wibadati yan sakupi mie anagan sayataji tu yogi tu amiran deyapia nagan sayataji bide nilangaro lady throbiaji bide near tembo anapana thati padri vale Anamana three swimmer, fairly winley go duga, Peniagani sound be G kind of Utte, Jab Yawalu Niagaligani, Tegare, legally don't take lima, lead do it and Italy, don't like, Eddie and Italy, Utte ma sound be the G or Medina Bula. Nadiwaga sound G or Madrid Bula. Nadiwagani Saujirani Did Yan the Mari Agan Utego book kind biro Utegani sound biro Lea Donavo do the Lego Jire ni Eri needed it Pay biro Shuma candle do go and never need any than Shubare Era Nagan says the G Quello men ni Jaro Mene Sozo Gregoga Igue Chenonenga Wenome Again, Nabo, Magina Daddy, she and G. Java Nagale Adeno Boma, Magina the Ayelo Mashiba, Nagale, Queno Bare, Gina Bare, Guy Nalo, Nalo Domeno, Nago Labi, now she may be Janero, Bazuma, Nazi Labiro, Sagama Bio Janero. Hello, 3 baby, Chenone will be the Tower Burgo, Dreaming with time B. They are Tony later. Karen lo, Tamade a chain see yao lo, Chenonega Tramalare a dwe, Chinango Pule Punji Layo, Jida and Nagan Sea the G, Bawa Biao Navy, Papi Navy. Nagan Sea the G, Chenonema be, Dayan Tayin Danane, O Brezayi, Bawa Biao Dwara, Nagan Sura be Biaumale, Doda Waza Biamabo. Mebo Mali Oda was that Yamabu, Biaundwara, Nagambogo, the Kama Nebe Pide, Lubo no Nabo Nogo, Brittany Nidoapian Lavaromala, Ginega Lumia Dovabi, and Nagambogo, the Doda was that Yamabu, Biao, Erima Yana Pibiro, Brenivan with an Shoyin Zadin Kanao, Chajama, Shebarevia, Eloniabi. Nadiwagani 20 winning sound Giro, at that so that the body at the 20 winning me be Menebulabia. And I young Anamana the Digo, suicide Shuma a Gaune Bogomia, Goya at that Banchago by Jordan be Dina and Soda, Made Jabula. Go long go bien biro, go de matching go de biro, go long go bien de Dwajare Yogi, Miaji Meshibulabia. Edamawa Yeda been Shuma Nijare Yogi Leve Dinipship, go de matching lady go de biro, Redai, go long go bien de Dwajare Yogi Yedare Mare Meshibula. Shiba Revia, Dajon Payaga, Biora, Yan Logo, Iloga Giga, Anti Budo, a gun lega miare. Etai Bogore Matanugo, and Ningemia do the Wibati, Yansakubi, Mie. Sala Modo Musoye, Bagonga, Biami, Lola, the Gunonga, the Aboiwa, the County Labor, she levi the ghetto. Ewa mewa Bamanda, you do Dali Abo, Ningemia do the Wibati, the one Yansakubi, Mini Pive. The Gaya Naga Neva Longa Githri, Wadana, Bagonga, Lumioka, Doyo, Nama Virorello. Kadindi Gaunsa Mazay Majara Mulai Babi Nadi Yajin Koromia Jiga Tissa Liba Diago Celebi Tamu Gandika Didana Pipi Hora Mulaido Didana Nigong Ason Kalimali Tissanyan Linu Toda Bandi Dwabi, Kalima Liva Pizabi. Toda Bandi Dwabi, a bay liva, Daga Bay Madwavula.
Nia hong pian saya ludila Nia hong pian ebebung daga pelai bi pian Nia hong da pian saya melorobu daga bi ban bekebi Eroma Yabao dang lego gao mo pian yue biro yaga yung toa yabao borgo Pagi lauda yiga yaga yung ma tayi chiga le gong za bi mulu Tami ala song yin ne yagan zimo ma du tayi Eight pure nida, Yakandimo Mataye Babshinide. The Miala Samine Yakandimo Taye, eight pure nido. The Miga Yakayo Yaule Yayo Yapao Dongli Yakandim be a suna. Chale de Kama Tai, eight pure nide, a Fuji Lan Bido Manobula. Lan Nule New York. Tuga Yang Yan Yakan Yelata. Longa chima meshibe chi konire longa degere tolan yo ashin lombi ngong yebao dong chanire thami ye yinwa twa pi ro ma sai phu la thami ye yinwa lun sai the pi ro ai na ma be pelelan le ja lun su pi ro twi ri ain thun pi kale ma li the twa sha de the le the yo Predaye Nabi go dan yao twa bi po be dan yao de Ye ai ne thoba o ji mya si palin ji mya thun le cha yo si ri ka aw sin na la apaw we tat ta la apaw ko we tat ta po bya diတိုင်းma be ho thoba o kwဲthlo be de kale ma le Nabi go tat twa bi po no tu mye mau tin Tu tolai de lunga a shin lumbi tu the me yinwa twa sai bi twi ain tun the twa ro a pho ji yaut de lan bi ro tong lo ma twa bu la amali thami ye thami kali ko pwe lo nga jaung nga thami kali the ya sha de nga jaung nga thami kali the ya sha de toka mi ri taw tu le phaya than yaut twa de bya o tanga ji ba phit lo yaut la la leတပည့်တော်ရဲ့သမီးကလေးဗျာရကန်းရုံရောက်တော့တပည့်တော်လွတ်လိုက်တဲ့ထိုးလိုက်တဲ့လွန်အရှိန်လွန်ပြီးသမီးရဲ့ရင်ဝါသွားဆိုင်ပြီးသေသွားလို့ပါဗျာဘုရားရှင်ကိုရမကြီးကအဲ့ဒီရကန်းဒီလူသားကြီးကိုဗာတရားဟောလဲဆိုတော့အနမတကိယသုတ်တံဗာသုတ်တံအနမတကအစမထင်တဲ့သန္တရာတေခွင်မှာအသင်ငိုလို့ကြားတဲ့မျက်ရည်တွေကိုသာစုထားရင်ပင်လေသမုဒ္ဒရာတွေကရည်တွေထက်ပိုများလိမ့်မယ်တဲ့ဟုတ်လားအယိုးတွေကလည်းပဲတောင်ကြီးတဲ့ပိုပြီးတော့မြင့်ပါလိမ့်မယ်အယိုးတောင်လိုပုံမြတောင်တန်းကြီးနေတဲ့တောင်အယိုးတွေကပိုပြီးတော့မြင့်ပေလိမ့်မယ်လို့မြတ်စွာဘုရားကအနမတကိယသုတ်တံကိုဟောလိုက်တော့ဒီသဏ္ဍာန်ဒီကုန်းအဆုံးမှာအဲ့ဒီရကန်းဒီလောက်သားကြီးလည်းအနာဂံဖြစ်တဲ့မကြခင်မှာသာသနာတော်ဝင်ပြီးတရားထုတ်တော့ယဟန္တာဖြစ်သွားပါတယ်ဗျာဟုတ်လားအဲ့တော့ကြည်သာမြတ်စွာဘုရားအာလဝီကိုအချိန်ပိုင်းကလေးကြွလာရတဲ့ကျေးဇူးတရားဟာကလေးမလေး၃နှစ်တည်းနဲ့မရဏသတိဘာဝနာပွားလာတဲ့ကလေးမလေးသစ္စာဉာဏ်လင်းလို့သောတာပန်မဖြစ်ဘူးလားဩသူ့ရဲ့ဖခင်ရကန်းဒီလောက်သားကြီးလည်းပဲကြည်သာယဟန္တာမဖြစ်ဘူးလားဗျာသာသနာတော်ဝင်ရောက်ယဟန်ပြုမကြခင်ယဟန္တာဖြစ်ပါတယ်ဒါကြောင့်မြတ်စွာဘုရားအာလဝီတို့ကြွရောက်တော်မူလာပြီးဟောတော်မူခဲ့တဲ့အဲ့ဒီတရားတော်သည်တဲ့အန္တိဘူတောအယံလောကောတဏုကေထဝိပဿတိသကုဏောဇာလမုတ်တောဝအဘောသက္ကာယကိစ္စတိဆိုတဲ့အတိုင်းပေါ့ဤကမ္ဘာလောကကြီးတစ်ခုလုံးကိုကြည်လိုက်ပါအကန့်တွေကများနေတယ်ကမ္ဘာလောကကြီးဘာတွေကများတယ်အသိဉာဏ်ပညာရှိပြီးတော့ဘဝသန္တရာပိုက်ကုံကလွတ်မြောက်တဲ့သူကအနည်းငယ်များပဲရှိပါတယ်တဲ့ဟုတ်လားအဲ့ဒါကြောင့်ပြီးကြတဲ့နေ့ကဒကာကြီးဦးကျော်အေးကဓမ္မအမွေပေးသွားသလိုဒကာကြီးပေးခဲ့တဲ့ဓမ္မအမွေကိုရင်ဝယ်ပိုက်ပြီးတော့နေ့စဉ်မရဏသတိဘာဝနာပွားနေတဲ့မမီတော်ခင်ဆွေဦးလည်းယခုယောဂီတွေကိုဓမ္မအမွေပေးခဲ့ပါပြီမမီကြီးကဗာပေးခဲ့ပြီမ
Mamiji bigger Dama Amwigole Pino Bredati Alon Godi Aya Yujabu Malobulavia Erajam Soleja Mamiji Ga Dayabia Dama Amwe bigger Do Nadalobe Dinule Maloena Ninde Do Didalobe Dinule Malue Dininde Madhemika Achija Adela on Loja Kwe Adela on Golong Go Bimbi Dinane Boamio Jujabu Ayemajibu Labia Era Jao Damawa Ni Abin Paya Bigger Ni a time Kamadan Piani Ida Yi Twin Yashi Lajare Kolunjare Yogi Drothi Alungu Mamijiga Dama Amwi Bigger Babi Bigger Dama Wingo Godi Aya Yujaga Among Degani Alaya Om Young Tredo Mujaba Ludai Twin Damavi and Kanago Meda Nigo Obi Dinya Mabia Solaja Bonzon Zedit Pip Mia Swa Tadewa Chanda Javasi Agudo Kabin Yandadin Pure Queen Naimasi Parami Seva Miadaya Joza Naimbasi Mao Kanan Wida Dita Kana Dita Hidosari Abadi Wayami Yata Kano Badi Barido Tarao Nalong Bion Javare Odurogong Abauno Kanan Bodo Bara Donava Hu Joya Lin Down a Queen Gaunigo Mawidari Ta Logi Gaisa Awawa Jam Ninya Bone de Macho Lueja Basine Yodan Jao Yang Jajadria Au Nili Nyanya Daidun Zamea Sero Kanadida a Queen Gaungo Gauma Madi Dari Memu Jolombi Dwajare to a Bono di Dosari Dadana Ba Akaja Lim Shim Abaya Be Dwimi a Ye Jam O Buswiga Nijaya Lego E So Bay Mania Sidi Nalo Kinga De Mia Buingong Jada Payadana Ki Akawe Lu Joanna Night Ni Jong Jaile a Mai Matri a light ni a che maji a chini layin yiri young down ku dang on di Tang Gong La Gue do ole night Shine Bagong a bi pong di Molong ding dai layama jaita a mai a bia ele bate ninga ya tong maga mau i Lu Bong Lu Yua Tadana Dai Jama Do Yue Yaku Duile A Li Melue Amiane Lay Mai Mie Nene Maisa Shui I Mie Lo Ga Ibawaga Doka Sin Zin Chana Kin I Demi Asa Nin Kanago Dana Balu Among Bu Yue Ayu Biemi Ningo Tin I Nene Masai Nin Bai Mahok Ni Yok Nina Nitandango Ninyamasu Abo Pue Mumu Me Amia Lepshin Ni Yabon Longe Domi Ayong to Mida Sugo Mumu Yaya Ni Aja Ale Temia Demin Duda Ninga Manin Sanda Ninkana Di Biabon Abi Pshelu Nibigo Yiriara Di Yui Dwado Tayamajwe a tongue laye a besakan Dwami Lan Night the Van High the shining in the new Siye Bulaye Toto Bawa Anandali Asam Song Amia Tondi a no Mabia on the railway that then when we amid Duedo a bed Toto Ura Hodi
နေလို့လူမိုက်သွားလန်းဒီဒါသမာထိုးကြောင့်ဒုံမေတရားချစ်ခင်ရတဲ့အသင်သူတော်စင်အပေါင်းတို့သည်ကအပါတိသန္တရာတခွင်ကျင်လျရစဉ်ကမရဘူးခဲ့ကြတဲ့မဲ့ညံဖိုးညံနိဗ္ဗာန်ဆိုတဲ့တရားအထူးတို့ကိုဝါယမေယတာအခွင့်ကောင်းစေကာလအာဂုံလွှဲပြီးတော့အယယူတော်မူလိုက်ကြစမ်းပါဟောတုံမာကံတရဏဂုံသီလဆုံးဖြင့်ကုံလုံးပြီဝခွင့်ကောင်းရ၍ဗုဒ္ဓကိုမြင်ကြတဲ့အသင်သူတော်ကောင်းတို့တွေမှာခနောဘဝအဆက်ဆက်ကြုံမှုခက်လာတဲ့တသက်တခါကြုံလာတဲ့အခွင့်ကောင်းအခါကောင်းကြီးသည်ပฏิပါရိတောရှေ့ရှုမျက်မှောက်ရောက်ရှိနေလေပြီတကားတဘာဝတရားဤသားရဲ့မိခင်ကြီးဖြစ်တဲ့မမီတော်ခင်ဆွေဦးဘဝအသက်သို့ပြောင်းရွှေ့သွားခြင်းအကြောင်းပြုပြီးတော့ဓမ္မသံဝေကရယူနိုင်ဖို့ရာဆင်ခြင်မှပြုလုပ်ကြတဲ့ဓမ္မသဘင်မှာကျမ်းကြတဲ့မိသားစုသားတွေသမီးတွေကဓမ္မသဘင်ဆင်ခြင်ပါလို့ဓမ္မဒါနဓမ္မပူဇာအဖြစ်အရှင်မြတ်အရဟတဘုရဲ့အောင်လံဖြစ်သောပရိက္ခရသင်္ကန်းဆက်ကလူတိုင်းချင်းကောင်းမှုအရှင်မြတ်တို့ပစ္စည်းလေးပြာနဝကမ္မလူတိုင်းချင်းကောင်းမှုပြုကြသဖြင့်ဒီကနေ့ပြုခွင့်ရတဲ့ကောင်းမှုတွေကိုဘဝပြောင်းသွားတဲ့မိခင်ကြီးမမီဒေါခင်ဆွေဦးတဲ့ဘဝအသက်ကနေလှမ်းမြော်နတ်ရွာကနေလှမ်းမြော်ကြည့်ပြီးတော့မိမိရဲ့ကောင်းမှုကိုဝမ်းမြောက်မှုသာဓုခေါ်နိုင်ပါစေ။ဟောလွန်ခဲ့တဲ့နေ့ကဘဝပြောင်းသွားပြီဖြစ်တဲ့တက္ကကြီးဦးကျော်အေးနတ်သားကြီးလည်းပဲဝမ်းမြောက်ဝမ်းသာကောင်းမှုကိုသာဓုခေါ်နိုင်ပါစေ။ဆွေအပေါင်းမျိုးအပေါင်းနတ်အပေါင်းတို့လည်းပဲဝမ်းမြောက်မှုသာဓုခေါ်နိုင်ကြပါစေလို့ရည်တံပြီးတော့ရေစဉ်သုံးဖြန့်အမြတ်အတန်ပေးကြဝေကြရအောင်ရေသက်ခွဲကံအလုံးလိုက်ပြီးတော့ဆိုကြဖယားရှင်တော်ပွင့်ထွန်းပေါ်၍ဟောဖို့ညွန်ကြားမြတ်တရားကြောင့်ဤကကုသိုလ်အကုသိုလ်နှင့်ထိုထိုဘုံဘဝတိကြယမြာလာကျေးဇူးတွေကျေးဇူးတော်ရင်ဖယားရှင်ဤအဆုံးအမသာသနာတော်ကိုအရှိခံ၍တည်တံ့စေရန်ရည်တန်ကြ၍သဘာဝတရားရိပ်သာကိုဖွင့်လှစ်နိုင်ရန်လူရန်ခဲ့ပါသောကျေးဇူးပြုခဲ့ပါသောမမီတော်ခင်ဆွေဥသည်ယခုအခါဘဝအသစ်သို့ပြောင်းရွှေ့၍သွားရောက်ရာ၌ဘဝအသစ်သို့ပြောင်းရွှေ့သွားသောမမီကြီးအားရည်မှန်း၍
ဓမ္မလက်ဆောင်ဘေးပို့သောအဖြစ်ဓမ္မသဘင်ဆင်ရင်ကျင်းပ၍ဓမ္မဒါနဓမ္မပူဇာဓမ္မသဝနာကောင်းမှုမင်္ဂလာကိုအရယူကြပါသည်ဖရာမမီကြီးကတရားပြဓမ္မအမွေပေးခဲ့တယ်တို့နာသလိုပဲသင်တို့လဲမလွဲနာနိုင်တယ်တို့သေးသလိုပဲသင်တို့လဲမလွဲသေးနိုင်တယ်မသေးမီကအခြေကျအသေးလှအောင်လုပ်ကြကွယ်ဤသို့လည်းရင်ဆင်ခြင်ကြ၍ပြုလုပ်အပ်သောဤကောင်းမှုတို့ကြောင့်ခန္ဓာရသဖြင့်ကြုံတွေ့ကြရသောဆင်းရဲဒုက္ခအဆူဆူတို့မှာလင်းမြန်စွာလွတ်မြောက်နိုင်သည်ဖြစ်ရပါလိုကုန်၏ဤကောင်းမှုတို့၏အဖို့ဘာကကိုကျေးဇူးရှင်မိခင်ကြီးဖြစ်သောဒေါကင်ဆွေဦးအားထတ်တူထတ်မြတ်ရရှိပါစေအမြတ်ပေးဝေပါ၏တာယကကြီးဖြစ်သောဥကျော်အေးအားထတ်တူထတ်မြတ်ရရှိပါစေအမြတ်ပေးဝေပါ၏ရိတ်တံဆောင်နတ်တောဆောင်နတ်တောင်ဆောင်နတ်မြေဆောင်နတ်ရေဆောင်နတ်နတ်အပေါင်းတို့အားအမြတ်ပေးဝေပါကုန်၏ဤကောင်းမှုကိုကြာတိကြာ၍ထတ်တူထတ်မြတ်အမြတ်ရကြ၍ကိုယ်စိတ်နှဖျားချမ်းသာကြသည်ဖြစ်ကြပါစေသောအလုံးအဋိဋ္ဌံတန်ပြိုင်ကြီးညာစွာလိုက်ပြီးတော့ရွတ်ဆိုကြရမယ်ငါတို့ဖြေရဤလောကဝေဘဝသမိုင်းမယိုင်းစီယံစိတ်မှန်မချမာနမပါတို့စွမ်းရာဖြင့်တို့သာသနာတို့ပြည်ရွာကိုတာယာစေမှုလုံလအပြုအံငါတို့ဖြစ်ရဤလောကဝေဘဝသမိုင်းမယိုင်းစေယံစိတ်မှန်မချမာနမပါတို့စွမ်းရာဖြင့်တို့သာသနာတို့ပြည်ရွာကိုသာယာစေမှုလုံလပြုအံတတု